ကျေးဇူးရှင်မဟာဗောဓိမံဆရာတော်ဘုရားကြီးဟောကြားတော်မူသောဥပုပ်ဆိုတာဟူသောတရားတော်နမောတာတာတတဝတောအရဟတောသမ္မာသမ္ဗုဒ္ဓတာธรรมันตระนังกิสามิสุติยาติสังฆันตระนังกิสามิตัตติยามิพุทธันตระนังกิสามิตัตติยามิธรรมันตระนังกิสามิตัตติยามิสังฆันตระนังกิสามิตระนาธรรมนามหาปฏิปุณาธรรมวานิราชยาทานาธิปาทาวุรามณีทุกขะปรังนมาริยามิทานาธิปาทาวุรามณีทุกขะปรังนมาริยามิอะทินาทานาวุรามณีทุกขะปรังนมาริยามิอาตมะปริยาวิรามณีติกาปรังนมาริยามิอาตมะปริยาวิรามณีติกาปรังนมาริยามิมุตาวาระวิรามณีติกาปรังนมาริยามิมุตาวาระวิรามณีติกาปรังนมาริยามิสุรามีระยะเมฆาปมาทาธานาวิรามณีติกาปรังนมาริยามิสุรามีระยะมุตาวาระตาละโพธนาวิรามณีติกาปรังนมาริยามิตาละโพธนาวิรามณีติกาปรังนมาริยามิเนตาเนตาอีตาอีตาวาริตาวาริตาสุตุตาสุตุตาอาตนาอาตนาอาลากันตาอาลากันตาวิลิปนาวิลิปนาธารณาธารณาอันตนาอันตนาวิหุตนาธานาวิรามณีติกาปรังนมาริยามิวิหุตนาธานาวิรามณีติกาปรังนมาริยามิဩဃာတယနာမဟာတယနာဝိရမဏိသိက္ခာပရံသမာရိယာမိဩဃာတယနာမဟာတယနာဝိရမဏိသိက္ခာပရံသမာရိယာမိဣဒံမေပုညာဣဒံမေပုညာသက္ကဖလသက္ကဖလညာနာတာညာနာတာသိစယောသိစယောအာတုအာတုမေမေရာပတိတော်ရာပတိတော်ရာပတိတော်နာဤရာပတိတော်နာဤဣဒံပုညာဣဒံပုညာယခုယခုသတိယဘာသတိယဘာအရဏသောဘုမနေဘုမနေစပါဘာစပါဘာသီလကုသိုလ်ဒီသီလကုသိုလ်ဒီသက္ကဖလသက္ကဖလညာနာတာညာနာတာမေညာမေညာပုညာအာပုညာဣသယဣသယသီလကုတတေသီလကုတတောအကြောင်းအထောက်ပံ့လီသာမာတိဟောတုဟောတုစပါသီရာစပါသီရာอาปมาเถนะมะเมมะละยะมะเกนะคาระปะติเตยะภิญตันตาริฐะทีละตมะริปัญญะต้นเปขาโหลงโยสะปังเถิงเข้าติในยะราติอาปมาเถนะโตตะกาธรรมานิยาทีนี้รออุบงนี่อุบงนี่ผิดต่ออุบงอาจารย์โยจะละอุบงสร้างมั้ยဒီစကားတော့တူတခိုင်ညာအမြဲတမ်းပြောနေကြတော့အဲ့တော့ဥပုဘ္ဗကဘယ်မှာရှိလို့တို့တွေဘယ်မှာတောင်းရမှာတော့ဥပုဘ္ဗတောင်းမယ်လူတိုင်းပြောတဲ့စကားအဲ့တော့ဥပုဘ္ဗနဲ့တို့တခါတကမိုင်းညာနဲ့ဘယ်မှာချိန်ထားလို့ဘယ်ကနေတောင်းရရမှာလဲဟင်ကြောင်းမှာချိန်ထားသလားခရီးမှာချိန်ထားသလားဒီဥပုဘ္ဗဆိုတာကြီးနဲ့မိမိတို့နဲ့ဟမ်ဆိုရှင်နေကြီးပဲနဲ့တော့အဲ့တော့ဒီနေရာမှာဥပုဘ္ဗဆိုတာလေးကိုရှင်းဥစွာသဘောပေါက်မှ
ิสร้างนาเลิกตบอบออกมาเนาะออกกะล่ะครับอุบุสร้าปาลีหลูอุบวาตะสร้าปกเลี้ยงตัวแช่พี่รอดุตกาอีน่ะล่ะอุบุหลูหลูยิ้มหมูပြောไล่ท่าเลยปาลีกะอุบวาตะปมาหลูတော့စိတ်ຕົงจင်းอุบุสร้าစိတ်ຕົงจင်းหลูอธิบายยาပါဘူးစိတ်ຕົงยามาเลยทีนี้อายุ5บาโกไข่ต้งยามเเอายุ5บาไข่ต้งในเนี่ยมาอายุ5บาเยนอกกะนี่ปิปัญญาดิปอปัญญานอกกะนี่กะปาลิปาทาชื่อเเอภิสาปยาปาทาโลขอเเโลบะโดดะอาจารย์เตยา2บาโดดิมิมิเยไส้อเป็นโกทีนี้ด้วยกู้ขัดไม่อยากลายออกเอ้ยอายุ5บาโกทีนี้ด้วยมิมิโรเยปัญญาตกาธิจายาตกาธิกานี่ไส้ต้องออมไม่ย่าดาวุอุโบโลขอหอกล่ะยาอายุ5บาโกมิมิโรตกา5บาก็นี่พี่ทัญญาตกาบอกมาเว้ยยัดตันพี่อเท้ที่ออมวินมะลาออมใส้มะลาออมฟีมะลาออมส่องน่ะนี่อุโบส่องเน่โลขอล่ะหอกล่ะยาเอ้ออายุ5บาโกไส้ต้องน่ะที่อุโบหึหอกล่ะยาจุตุสาขอรอยอปินสากุนี่ตุตะเมตุอุปริวตโตကျောင်းအကျဉ်းသူတော်ကောင်းပုဂ္ဂိုလ်ဒီပင်သခုနေသူတမေသူအာယုံ၅ပါးကာမဂုဏ်တရားတော်၌ဥပရိဝတ္တကျင်ချောင်းရဲ့နေ၏ဟင်ဒီကနေ့အတွက်အာယုံ၅ပါးကာမဂုဏ်တရားကကျင်ချောင်းရဲ့နေတာအဲ့ဒါကိုဥပုံဒီကနေ့အတွက်အာယုံ၅ပါးမိမိတက္ကား၅ပေါက်ကအဝင်ရောက်မခံမဲနဲ့အဲစိတ်အောင်သုံးအောင်နေတာအဲ့ဒါဥပုံဟုတ်ကလားဗျာဟင်ဥပုဘ်ဆိုတာဘယ်လိုဟာမျိုးလဲဗျာဟင်ဟင်ဥပုဘ်ဆိုတာဘယ်လိုဟာမျိုးလဲဟင်အေးဒီကျေကျေဖြေလိုက်ပါမှာအာယုံငါးပါးအဝယ်မခံတော့တော့အေးဒီအခုပဲချင်းပြပါ့ဘာဖြစ်လို့တုံးဆုပ်နေတော့ဥပုဘ်ဆိုတာဘယ်လိုဟာမျိုးလဲဟင်အာယုံငါးပါးကိုထိတ်သုံးတာဥပုဟုတ်ကလားဟုတ်ပါတယ်ဟုတ်တယ်နော်အာယုံ5ပါးဖြည့်သုံးတာဥပုံမှန်ပြီလားဗျာမှန်ပြီဒီလိုဆိုရင်တော့အချုပ်သေးမှာထောင်သေးမှာသူတို့ရဲ့ပြစ်မှုအလိုက်ကြနေတဲ့အချုပ်ကြသမားထောင်ကြသမားကအာယုံ5ပါးမဖြည့်သုံးဘူးလားဖြည့်သုံးဖြည့်တော့ဖြည့်သုံးပါဘာလို့နေတော့သူတို့ကအာယုံ၅ပါးမသိတော့ဘူးလားအဲ့ဒီထောင်ထဲမှာပွဲတွေဘာတွေကြည့်ရသေးသလားမကြည့်ရပါဘူးဗျဟင်တခင်သားနေကက်ဆက်သားနေနားထောင်ရသေးသလားမကြားပါဘူးဟင်ကိုယ်ကြိုက်ခြင်းနဲ့ခုနကရေမွေးတွေနားနာတွေနားညာချုပ်ရသေးသလားမကြားပါဘူးဟင်ကိုစားခြင်းနဲ့အရာသာခဲဝဲတွေစားရသလားမစားပါဘူးဟင်ကိုတွေးခြင်းနဲ့တွေးထီတွေကတွေးရသလားတွေးရပါဘူးသိတော့ဘူးဗျာအာယုံ၅ပါးမှန်ပါဟင်ထောင်ထဲမှာကြာနေတာလေမှန်ပါဟင်ဆယ်နှစ်သမားဆိုရင်လည်းတဲ့ဥပုပ်ကြီးလားဟင်အနည်း20ဆိုရင်ပေါ့ဟင်ဟင်အဲ့တော့အာယုံ၅ပါးဖိတ်သုံးလို့ဥပုပ်ဆိုရင်တော့ထောင်ထဲကဟင်တခါတကမတွေကဒုတခါကြီးနားတဲ့ဥပုပ်ရဲ့ရှိရမယ်ထင်တယ်ဟင်ဟင်ဟင်ဘာဖြစ်လို့တို့သူတို့လည်းအာယုံ၅ပါးဖိတ်သုံးတာပဲဟင်နေရာကလောဘဒေါသတွေများတဲ့နေရာဟုတ်ကဲ့လားဟုတ်ပါရဲ့သူတို့ဘာလို့ခုလိုသေးတော့အဲ့ဒီနေရာမှာအထက်ထဲမှာနေရတာဟင်ဟင်ပြည့်ရောက်ရောက်နေရတာဟုတ်ကဲ့လားဟုတ်ပါရဲ့ဟင်ตุอภิจารย์ยောက်ถ่าเนาะมันๆเอ้ဟုတ်เสียยาด่าแน่ไม่ปีบูเด้ชื่อดุติยะตะบกกะยรณะตะยีตุปะตานอหอกล่ะยรณะ3มาลูกขอเด้ตระณกุญ3มาปอมาเลยจีลินเนี่ยสิกลีเนี่ยทีนี้ปวามะปีเนยาอุ้มเเม่หอกมามะครับเอ๊ะเออดิอายุ5ปาปอมามิมิโดမြင်လို့ချင်းရင်မြင်ရတကားပေါ့ကြားရတကားပေါ့နားရတကားပေါ့သားရတကားပေါ့တွေ့ရတကားပေါ့ဒီနေရာမှာအပမာဒတတိနဲ့အဲ့ဒီနေရာမှာမြင်တဲ့နေရာမှာကောမြင်ကုန်လေးမရှိဘူးလားရှိပါရဲ့ခင်ဗျာမြင်ရဆိုတဲ့ဂုံလေးဒီကြားတဲ့နေရာမှာပါသလားပါပါဘူးနှာခေါင်းမှာရသလားဟင်စက္ကမှာရသလားခန္ဓာကိုယ်မှာရသလားမြင်ရဆိုတဲ့ဂုံလေးဒီမျက်စိမှာသာရတယ်ဒါဂုံလေးမဟုတ်လားအဲ့ဒီငင်ဂုံလေးကိုအကြောင်းပြုရည်ဒီကနေပြီးယုံနာနှစ်ပါးတို့ရဲ့ဖြစ်မှုပြန်မှုတို့ကိုနှလုံးသွင်းဆင်ခြင်းနေရင်ဒါဓမ္မဂုံလေးပဲမဟုတ်လားဟင်ဟုတ်ကလားဓမ္မတရဏံကိစ္ဆာမိကိုကောင်းတဲ့ပေါ်နာမှာဟင်ယရဏတိယုပ္ပတ္တနောမှာလေဒါပရမတရဏဂုံလေး
ဟဲ့ခုနပြောတဲ့သွားခါတော်တို့သောဘဂဝါဤဒီအရဟံတို့တန်တဲ့တို့တို့ပရိပန်တော်တို့ဆိုတာပညာပက်တာပုံကြီးဟဲ့ဒါဥပသရသမားကြီးကိုသွားဖို့ရတဲ့ဖြစ်တဲ့အဲပညာပုံတွေပဲမဟုတ်လားခုဒီညာမြင်ရမြင်ကုန်ကတော့တို့ပညာမှဒီပရမတ်ကိုကူးနိုင်မဲ့ကုန်မဟုတ်လားဟဲ့ဒါမှမဟုတ်သူ့ကိုပရမတ်တရဏဂုံလို့ခေါ်ရမှာဟုတ်ကဲ့မြင်တဲ့နေရာကမြင်မှုသဘောမြင်တာလေးနဲ့သိတာလေးရဲ့ဖြစ်မှုဖြစ်ပျက်လှုံရှားမှုပေါ်မှာနှလုံးသွင်းဆင်ခြင်နိုင်ရင်တို့ပရမတ်ကိုကူးသွားလိမ့်မယ်ထင်တယ်ဟဲ့မြင်တဲ့နေရာမြင်ကုန်မှပြီဟုတ်ကဲ့အဲဖြစ်ပျက်တဲ့ဂုံကိုယုံနာနှပါးရဲ့ဖြစ်ပျက်ဂုံကိုနှလုံးသွင်းဆင်ခြင်နေလို့ရှိရင်ဟဲ့နှလုံးတကားဖြစ်ကလေးအပမာရတတိလေးနဲ့ဟဲ့ဟဲ့ဒါဂုံပဲမဟုတ်လားဒီလိုတတိနဲ့ခြင်းခြင်းမှတာတို့တကကြီးကပြညာခင်းပါဗောမှန်ပါဗျာမြင်လို့မြင်နေမှတကအဲငါပါသေးလားမှန်ပါဗျာသူကပါသေးလားမှန်ပါဗျာအင်းငါလည်းသူငါလည်းပါဘူးသူလည်းပါဘူးဒီတည်းကပြညာခင်းနေပြီနေပါဒီတဲကကြိုက်တယ်မကြိုက်ဘူးဆိုတဲ့ဗိဒ္ဓပြပါတာဝင်နိုင်ဦးမလားဝင်နိုင်ပါဘူးမင်းတို့ကမဝင်နိုင်အောင်တတိနဲ့တားမှလားဒီမြင်တဲ့နေရာကနေပြီးတော့အဲလောဘဒေါသဖိတ်သွင်းမှာဗောမှန်ပါဗျာဟုတ်ကလားအဲ့ဒီကြမှာဥပုဖြစ်မှာဗောဟင်ဒီတတိနဲ့မှမတားဖြီးလို့ရှိရင်ဥပုဖြစ်ပါမှာမဖြစ်ပါဘူးခင်ဗျာဟင်ဟုတ်ကလားဟုတ်ပါဒီဥပုဆိုတာအာယုငါးပါးဖိတ်သွင်းอยู่မျှနဲ့မရဘူးတို့သီလာပေးပြီးပြောခဲ့တဲ့အတိုင်းအပမာဒတတိနဲ့ဟုတ်ကလားဗျာဣရိယာပုလေးပါအကြာလမရှိယနေ့ကိုနော်ဟုတ်ကလားဣရိယာပုလေးပါအကြာလမရှိတခါလည်းကိုမပြမလားတလဲစမြင်ရကြရနိုင်ရသားရတွေ့ရတွေ့ရအာယုံ၅ပါးမှ6ပါးတို့တိုင်အောင်သူဖြစ်ပေါ်တဲ့နေရာတိုင်းစိတ်ကလေးသွားရနေရာတိုင်းမှာတတိလေးနဲ့လိုက်ပြီးသူတကားပေါက်ကနေသူဆိုင်ရာတကားပေါက်ကတားပြီးအဲတောင်းဆိုင်တားပြီးချူမှဖြတ်တောင်းနေလို့ရှိရင်ဒါဥပုသ်ဆောင်တာဟုတ်ကလားဗျာဟင်ဥပုသ်သဘောပေါက်ပလားဟင်ဟုတ်ကလားဥပုပ်ဆိုတာအာယုံ၅ပါးဖိတ်သုံးရမယ်အာယုံ၅ပါးဖိတ်သုံးတဲ့နေရာကြည့်ခြင်းပါလေရဲ့နဲ့အင်းပေးနေရတာမျိုးဆိုရင်ဒါအင်းဖိတ်သုံးပါမလားကြားခြင်းပါလေရဲ့နဲ့ပေးနေရင်ဟောဟင်နာမည်ပါလေရဲ့နဲ့စားခြင်းပါလေရဲ့နဲ့တွေ့ခြင်းကြည့်ခြင်းပါလေရဲ့နဲ့တွေးခြင်းပါလေရဲ့နဲ့ပေးနေရင်တော့ဟင်ဥပုပ်ဖြစ်ပါအောင်မလားဖြစ်ပါဘူးဟင်အချုပ်သားဖြစ်သွားမယ်နော်ဟင်ဟင်အချုပ်သားဘဝရောက်သွားမယ်နော်ဟင်တတိနဲ့မှခံရတကားဘဝကမတားဖြစ်ရင်တော့ပေးချုပ်ထားရမှာပဲဟင်ဟဲ့ပါဗျာဟဲ့အဲဒုတကာကြီးညာခုနပြောတဲ့အခုဒီကနေဥပုပ်တီယူသွားပြီကျောင်းကနေလေတန်ဃာတော်များရှိရနေဂတိခံပြီးယူသွားကြပြီအိမ်ပြန်သွားဗျာဟင်အိမ်ရောက်တော့ချင်းအိမ်ကသားလေးနဲ့ပူသားလေးနဲ့ဟိုမှာတွဲတန်နေတာတွေ့နေမယ်ဟင်ဟုတ်ကလားဟင်ဒုတိပြင်းဓာတိပြင်းနဲ့တွဲတန်နေတာနေနေမယ်အဲ့ဒီမှာတို့အိမ်လည်းဝင်သွားတော့ဖိတ်ကနေဆိုရင်ဘယ်လိုနေမလို့မြင်လိုက်ရင်လေဟင်ဒီကံကံမျက်တိမလေးဟင်လာမထင်းတယ်ဘယ်လိုလာမလို့ငါးပါးလေးဟင်ငါးပါးလေးဆိုတာဟိုကသူများသားဖြစ်တော့မယ်ထင်တယ်တပါးသူကဟင်ဒီဘက်ကငါးပါးလေးဆိုရင်ဒီဘက်ကဘာဖြစ်မလို့ငါးတာဟင်အဲ့ကြဘက်နဲ့တော့ငါးကဟင်ငါးကဘယ်နဲ့တော့ငါးတော့ဟင်ဘယ်နဲ့ဥပုပ်အဲ့ဒီကြရပါမလားကျိုးပါကြီးဟင်ကျိုးတော့ဟင်တတိလို့ပါမယ်ထင်ပါမယ်ဟင်အဲ့ဒီညာနည်းနည်းလေးတော့ထင်းလိုက်မယ်ထင်တယ်အဲ့လိုရတယ်။ကျောင်းကပြန်လာရင်သေးသေးမို့ငါဥပုပ်ကြီးနဲ့မို့သားဆိုတာ။ဟင်။ပြန်ပါဗျာ။ဟင်ချုံမထားဘူးလား။မှန်ပါဗျာ။ဟင်ဟုတ်ကလား။မှန်ပါဗျာ။ဟင်အတားများတစ်ခါတော့ကကုလူဝါများအော်ခေတံကြားလိုက်ရင်ပေါ့။မှန်ပါဗျာ။ဟင်ဆန်းတော့။သင်လက်ဖလာပရိယာလက်ပါပီတာကြီးကိုဟင်ယောဂီတွေကလည်းဝတ်ထားတယ်ဆိုတော့မတော်တရားလေးနဲ့တော့အဲ့ဒီမှာချုပ်ရတော့မယ်ထင်တယ်။မှန်ပါဗျာ။ဟင်ငါမတော်သေးဘူးဒီနေ့ဥပုပ်ကြီးနဲ့မို့သားဆိုဟင်ချုံမထားဘူးလား။ချုံထားပါဗျာ။ဟင်မှန်ပါဗျာ။ဟင်ဘာဖြစ်လို့ဘုရားရေကတာအင်းကျူးလွန်ရင်ဘာရဲနဲ့ချုပ်ထားတာလဲဘာဖြစ်လို့တော့တရဏဂုံမှမပွားဟုတ်ပါဘူးမြင်တဲ့နေရာကတရဏဂုံပွားရလားမပွားပါဘူးမပွားတော့အဲ့ဒီနေရာမှာချုပ်မထားရဘူးလားချုပ်ပါဘူးအင်းဒီလိုချုပ်ခဲ့တဲ့အချိန်ပေါင်းဘယ်လောက်များခဲ့ပြတော့ဟင်ဟင်ဟင်မဘယ်ချင်းကစချုပ်ခဲ့ကြရတော့ဘယ်ချင်းမှမဟုတ်ဘူးဟင်ဥပုသ်ပြီးဖောက်တည်ရရတယ်ဟင်ဟင်အိမ်ညာသားတို့များကိုစားခြင်းနဲ့စားတော်ပရိညာကိုသားသမီးတွေမိသားစုတွေကတစ်ခါကြာကြာနာနာနေမှာအင်းအဲမင်းရေချက်ရင်းနဲ့စားနေတာတွေများတွေ့ရင်ပေါ့ဟင်ကြာလေးမှာတော့တရေယူလာမယ်ထင်တယ်ဟင်နောက်မှာတရေလေးပြန်ထိပြီးတော့ငါဥပုပ်ကြီးနဲ့မို့တာဆိုဟင်ဒီလိုကမသိနေဘူးလားသိနေပါတယ်အထင်ယူနေမို့ဘူးထင်တယ်လက်ရှင်ကကြာမှဆိုအတေးဦးမထင်တယ်ဟင်ဟင်ဟင်ဒီလိုကမသိဘူးလားလက်ရှင်ကကြာမှกว่าဆိုဟင်ဒီလိုကလုံးထားဘူးလားဟင်ထောင်ထဲကလူတွေကဟောထောင်ကထွက်မှกว่าမင်းတော့ဒီအုံးမဲ့ဆိုလာအောင်မထင်ဟင်ဟင်စားကျင်တာလေးပိန်ကငါထောင်ကထွက်မှกว่าဟင်ဟင်အတူချာဟုတ်ကလားဟင်ကိုတို့တကားကြီးကတော့လက်ရှင်ကကြာမှာတော့ဟင်အတူချာတယ်ပါတယ်ခင်ဗျာပါတယ်ဟုတ်ကလားဟင်ဆင်းပါဒီလိုကိုကိုကိုချုပ်လာခဲ့တာအင်းဘယ်ချင်းကစချုပ်ခဲ့ကြတာလဲအနေအားစားပါဟင်အခုဘုံကပြောပါဗျာဦးဘယ်ချင်းကစယူခဲ့တော့ဘယ်လက်ထဲရပါဗျာဟုတ်ဘူးလေ
်တခါကြီးတို့အတက်နဲ့ဆိုရင်လေတက်နဲ့ဆို40နဲ့တုံးစီပါပဲဟင်ဘယ်ချင်းကသာဥပုပ်ယူခဲ့တော့ဥပုပ်ကဒီမှာအဲ15နှစ်ကထားပါတော့ဟင်ဒီတာကာလဆို15နှစ်ထားပါတော့15နှစ်ကခုအတက်ဘယ်လောက်ရှိပြီတော့40ပါဟင်40ထားပါတော့ဟင်ဒါဆိုအသက်အစိတ်လောက်ချုပ်ထားတာရှင်မှန်ပါဟင်ဟုတ်ပါဘူးဘိုးက10နှစ်လောက်ထောင်ကြလို့ရှင်ဒါနှစ်ကြီးသမားရှင်ဟင်တို့တခါကြီးနားပဲနဲ့ခုပဲနဲ့နေတာနှစ်ကြီးရအောင်ကျောင်းနေပြီနှစ်ကြီးသမားတွေပါသားတွေပါဟင်ဟင်ဟုတ်ကလားဟုတ်တယ်ဟင်ဟုတ်ကလားခုနှစ်ကြီးသမားတွေရှင်းနေလားမှန်ပါဗျာဟိုဒါများတော်ပြီဟိုသူများများတော်ပြီထောင်ကြတဲ့10နှစ်ကြာများထားဗျာဟင်သူပြမှုကြီးနဲ့သူများလိုက်စားနှစ်ကြီးသမားကြီးနဲ့သူများတော်တော်ပြောတယ်ထင်တယ်မှန်ပါဟင်ကိုနှစ်ကြီးသမားဖြစ်နေတာတော့သိရလားမသိဘူးဟင်ဟုတ်ကလားမှန်ပါဗျာဟင်ဟင်ဟုတ်ကလားဗျာဟုတ်ပါတယ်ဟင်ကြည်ချင်တာလေးကြည်ချင်ဝင်ချင်းအဲကြည်ပြန်ကြည်ချင်များတော့လေချုပ်ကားပြမင်းထင်တယ်ဟင်နားထောင်နေတာလေးကြတော့ဟောအဲကိုကြိုက်တဲ့တချင်တာလေးညာကိုရှင်ညာမိသားစုကဖွင့်နေရင်လေဟင်ဖွင့်နေနေပြတော့ချုပ်ကားရတာဟင်ဟင်ဟင်မင်းချင်းကကြအမဆိုလာအောင်မထောင်လေကထောင်လားချင်းလို့ချင်းဦးမယ်နဲ့တူတယ်ဟင်ဟင်ဒီကိုကိုကိုအင်းအချုပ်သားဖြစ်တာကိုအချုပ်သားမှန်သိဖို့လိုတယ်နော်ဟင်ဟင်အေးဥပုပ်ကိုအဲ့လိုချုပ်ယုံညနဲ့ဥပုပ်ဖြစ်သလားဖြစ်ပါဘူးဟင်ဒီလိုချုပ်ယုံညနဲ့ဥပုပ်ရသလားမရပါဘူးဟင်ဟင်အနာနဲ့အဖေတည့်ရလားမတည့်ပါဘူးလူကျင်တာကကြိလေတာအဲတို့ဘာလို့ဖို့မုံလားပါတဲ့ပါအောင်မဟုတ်လားဟင်အရင်တက်နေတဲ့ဥပမာပဲလာပန်းတရနေ့ကသာပြီးဒေါ်ပါဒေါ်လာတွေနဲ့အဲရင်းမိပြီးတော့လုတ်ခဲရတဲ့လူမှုကိစ္စတွေစီဝါရေးကိစ္စတွေလော်ကီကိစ္စတွေဟုတ်ကလားအဲ့ဒါကိုတရက်နေ့ကနေခုနှစ်ရက်ထိတက်နေတဲ့အတူအညွန့်လေးကိုရှိရနေကိုကျွတ်တို့ရှိကိုပါမလောက်ဒီအတူအညွန့်ကိုပြန်ဆက်ထားမလို့လားဟင်ဟုတ်ပါဘူးနောက်ပြေးပေါ်အောင်ဆက်ထားမလို့လားဟင်ပြေးပေါ်အောင်မိမိတို့လူဘဝရောက်လို့လူကိုကြွေဆက်ရတာလူအာယုံ၅ပါးခံစားရင်းနဲ့လူမှုဒုက္ခဘဝကနေပေါ်ပေါက်လာတဲ့ကိလေသာတွေဟာအဲအားကြီးမလာအောင်ဟင်ကြီးထွားမလာအောင်လို့သူ့နေရာလေးနဲ့သူအဲတလားသိရင်၄ချိန်ဟောက်ကလားခုနှစ်ရက်လင်းတစ်ချိန်ကြာနေသူကိရိတာအလုံးရင်းကြီးကြီးထွားမလာအောင်ဖြတ်တောက်ပြီးတော့ဒါကျွန်းတို့တတ်နေတာတင်တယ်ဟင်တို့တကာကြီးများကဥပုပ်လေးကလည်းနှစ်ဖြင်ငါကြာရင်တော့ကွာဆိုတော့ကျိန်ထားတော့ကဲအင်းအာယုံ၅ပါးကကဲအတိုးညွန့်ကနည်းသွားမလားများလားများပါဟင်များလားဟောက်ကလားအင်းတေးထားတော့ပူဆိုးမယ်တင်တယ်ဟင်ဟောက်ကလားဟင်ကိုယ်တော်များဟုတ်မယ်ထင်တယ်ဟင်အဲ့တော့ကိုလူကျင်တဲ့ရည်ရွယ်ချက်ပြစ်မှတ်ခရီးရောက်ကြလားမရောက်ပါဘူးအေးအဲ့ဒါဘာဖြစ်လို့တို့ဥပုပ်အကြောင်းမသိလို့ဟုတ်ကလားဥပုပ်အကြောင်းမသိတော့ဒီဥပုပ်ကိုစောင့်တဲ့နေရာစောင့်ပုံထိန်းပုံကိုသဘောမပေါက်တဲ့အတွက်ဒီနေရာမှာစောင့်ပြီးထိန်းပြီးမမှန်လို့ဟုတ်ကလားဗျာဟင်အဲ့တော့ဒီနေရာမှာဒီကနေ့အတွက်ကိုအာယုံ၅ပါးခံစားတဲ့နေရာမှာမိမိတို့ဆံရတကားပေါက်ကနေပြီးတော့ပညာတွေပေါ်မလာရအောင်မြင်တာမြင်တဲ့နေရာရှိရမယ်ဟုတ်ကလားဟင်ဒီနေရာကိုဘယ်သူမှဘယ်ဝါသက်ရှိသက်မဲ့ပညာတွေမပါလာအောင်အဲ့ဒီပညာတွေနောက်ကပါဠိဘာသာကြီးတဲ့အပိဓာပြပါတာလို့ဆိုတဲ့တော့ဘာတော့တာအကြောင်းတရားတွေကမပါရအောင်ဟုတ်ကလားဗျာဒါတွေမပါလာရအောင်အဲ့ဒါတွေပါလာရင်မိမိတို့စိတ်ကလေးညင်သက်ရကအဲညင်သက်ပါမလားဗျာကျင်းနေတာပါဒါတွေဝင်လာရင်တုံ့နှုတ်တော့မှာနော်ဟုတ်ကလားလောဘဝင်လာရင်လည်းတုံ့နှုတ်တော့မယ်တုံ့နှုတ်တာလည်းမသိငြိမ်တော့ဘူးဟုတ်ကလားမသိငြိမ်လို့ရှိရင်စိတ်မှမသိငြိမ်လို့စိတ်ဓာတ်ဝိဝေကမဖြစ်ရင်ကိုယ်ရောသိငြိမ်ပါမလားကိုယ်မှမသိငြိမ်ရင်ကာယဝိဝေကရောဖြစ်မလားဖြစ်ပါဘူးကိုယ်လည်းမသိငြိမ်ဘူးစိတ်လည်းမသိငြိမ်ဘူးဆိုရင်ဥပတိဝိဝေကလို့ခေါ်တဲ့နိဗ္ဗာန်ကိုတွားနိုင်တဲ့လမ်းကိုရောက်နိုင်ပါမလားဖြစ်ပါဘူးအဲ့တော့ဒီကနေ့အတွက်ကိုတော့ဖြင့်မိမိတို့တဏိတာကာလပါလုံးအာယုံ၅ပါးကိုထိတ်သုံးပြီးစိတ်တာဝိဝေကစိတ်ရဲ့ဆင်းငိမ့်အောင်စိတ်ဆင်းငိမ့်မှကာယဝိဝေကကိုဆင်းငိမ့်မယ်ကိုသင်္ဓမဆင်းငိမ့်ပြီဆင်းငိမ့်တော့ဘာဖြစ်မလဲမိမိတို့ခန္ဓာကိုယ်ထဲမှာရှိနေတဲ့အလွန်နုညံ့လာတဲ့အလွန်သေးနာငယ်လာတဲ့အဲဝင်ရုပ်တစ်ခုဖြစ်တဲ့ကာလမှာဖြစ်ပျက်ပြီးဖယုတ်တစ်ခုဖြစ်တဲ့ကာလမှာဖြစ်ဖြစ်ဒီအဖောင်းယုတ်တစ်ခုဖြစ်လာတဲ့ဖောင်းယုတ်တစ်ခုမှာဖြစ်ဖြစ်လာတဲ့ဖြစ်ဖြစ်ဒီပင်ယုတ်တစ်ခုပေါ်လာတဲ့ဒီပင်ယုတ်တစ်ခုပေါ်ကနေဖြစ်ဖြစ်လာတဲ့ယုံမှုတ်ယုံမှုံယုံမွားကလေးပေါင်းများစွာစိတ်မှုံစိတ်မွားကလေးပေါင်းများစွာဒါလေးတွေရဲ့အသေးစားအနုညဖြစ်ဖြစ်ဒီကိုမြင်ရမယ်ဟင်အပြင်ကလှုပ်ရှားနေလို့ရှိရင်အတွင်းကလှုပ်ရှားမှုကိုသိနိုင်ပါမလားမသိနိုင်ဘူးเนาะအပြင်လှုပ်ရှားမှုငြိမ်သက်မှအတွင်းကဒီယုံနာနှစ်ပါးရဲ့လှုပ်ရှားမှုကိုသိရမှာဟုတ်ကလားအဲ့တော့ဒီကနေ့အတွက်ကိုအပြင်ကအာယုံ၅ပါးကိုဆင့်ငိမ့်ဆင့်ငိမ့်လို့ကိုယ်စိတ်နှမတော့ဆင့်ငိမ့်ဆင့်ငိမ့်မှ
အတွင်းထဲမှာရှိတဲ့ဒီအဲယုံနာနှပါတို့ရဲ့ဖြစ်ပျက်ကိုရှုပြီးတော့ငါဘူရာရှိမရှိဟင်ဟုတ်ပါဗျာဒီနေ့ကြားမယ်လေထင်တယ်ဟင်နေရာတကာမှာငါမြင်တယ်ငါကြားတယ်ငါနားတယ်ငါသားတယ်ငါတွေ့တယ်လို့ပြောနေတာလေဟုတ်ကဲ့အဲ့ဒီငါဘူရာရှိမရှိအတာတို့အသက်တို့လိပ်ရာတို့ဝိညာဉ်ကောင်တို့တခါတို့ကျတို့ဆွဲနေတာတွေရှိမရှိမှန်ပါဗျာဒီကနေ့ရှားမယ်လေမှန်ပါဗျာဟုတ်ကလားစိတ်ငြိမ်ုံနဲ့ပြီးသလားပြီးပါပါရှေ့ကိုဓာတ်ပြီးမှနော်ဟင်ရေမမြေပြီးခြင်းနဲ့မှန်ပါဗျာတခါတို့ကျတို့ကမနေ့ကလည်းငါပဲဒီကနေ့လည်းငါပဲဟင်နောက်ထင်ကလည်းငါပဲဒီလိုထင်းနေတယ်နော်မှန်ပါဗျာဒါလည်းရေမမြေတယ်ပြီးခြင်းနဲ့ဟုတ်ကလားပြီးတခါတို့ကျတို့ကကိုကြိုက်တာလေးကြိုက်ရင်ကောင်းတယ်လို့ပြောတယ်ကိုမကြိုက်ရင်မကောင်းဘူးလို့ပြောတယ်ဒီလိုမဟုတ်လားဗျာအဲ့တော့ကောင်းတာဟုတ်မဟုတ်သိကျင်တယ်လေပြီးတော့ဘာလို့လို့ငါပိုင်တယ်လို့ပြောတယ်ငါကငါလည်းပိုင်တယ်ငါသားငါပိုင်တယ်ငါသမီးငါပိုင်တယ်ဒီလိုနဲ့ယူဆတာဟုတ်လားယူဆတာပါအဲ့တော့တကယ်ပိုင်မပိုင်ဟင်ဒါရီပြရမှာမဟုတ်လားမှန်ပါဗျာဟင်သူ့ဘုံဆောင်ဟာရင်းရဲ့ရည်ရွယ်ချက်ဟာဒါရီအသေးစားကိုသိအောင်လို့အပြင်ကဖြစ်တဲ့စိတ်နဲ့အပြင်ကဖြစ်တဲ့ကိုယ်နှစ်ပါးကိုသိမြင်အောင်ကြိုးစားရတာဟင်ဟင်ဟင်အပြင်ကဖြစ်တဲ့ကိုယ်တင်တမသိငိမ့်မှာအတွင်းမှာရှိတဲ့အဲအထဲဖြစ်နေအထဲပြီလေဟင်အစွဲပြီကိုမကြီးအထဲပြီရှိမှာမဟုတ်လားဟင်ဒီအထဲပြီဖြစ်တဲ့မြင်ပြီကြားပြီဟုတ်ကလားနားပြီစားပြီတွေ့ပြီတွေ့ပြီဒါအထဲပြီဖြစ်တယ်ဟုတ်ကလားဝင်လေးလေးဝင်လိုက်လေးဝင်ပြီထွက်လေးလေးထွက်လာတော့ထွက်ပြီမဟုတ်လားဟင်အဲ့ဒီအတိလေးတွေသူ့ယုံနာနှစ်ပါးတို့ရဲ့အသေးစားဖြစ်မှုပြက်မှုလေးတွေကိုမြင်အောင်လို့ရှုကြဖို့ဒီကနေ့အတွက်ဥပုတ်ပေါင်းရတယ်လို့ပြောတာဟုတ်ကလားအဲ့တော့အာယုံ၅ပါးကိုစိတ်သုံးခြင်းဒီဥပုတ်ဥပုတ်ဆောင်တယ်ဆိုတာအဲ့ဒီအာယုံ၅ပါးဝင်လာတဲ့ကာလဆံညာတကားဘောက်ကနေပြီးတော့သူ့တကားနဲ့သူ့ဓာတ်ထားပြီးတော့ကိုအပမာဒတတိနဲ့လေဟဲ့ဝင်ရောက်လာမဲ့အာယုံနောက်ကကပ်ပါလေးပါထားရှိတဲ့လောဘဒေါသအကြောင်းတရား၅ပါးကိုခီတာသုတ်တင်ခြင်းဒီအဲ့ဒါဥပုတ်ဆောင်တာဟုတ်ကလားအဲ့တော့မြင်တော့ညလုံးထိတ်ကမဟုတ်လားကြားတော့ဟောနာထိတ်ကနာတော့ဟောဗျာဟင်စားတော့ဟောဗျာဟင်ကျန်တဲ့ခန္ဓာကိုယ်ဟောဗျာမှန်ပါဗျာတွေ့ရရှိရတာဒါအပြင်ကထင်တယ်အပြင်ကအာယုံ၅ပါးဝင်လာလို့ရှိရင်တော့သူ့ဆံရတကားဘောက်ကနေတတိလေးနဲ့စောင့်ပြီးတော့ဟုတ်ကလားဟင်ဒီအပြင်အာယုံနဲ့မနှောကံလေးကြားကိုတတိလေးနဲ့စောင့်လာတာထင်တယ်သဘောပေါက်အောင်ပြောရရင်ဟုတ်တယ်နော်အာယုံ၅ပါးကကပါတိပါထားရှိတဲ့အဘိဓါဒေါမနတာလောဘဒေါသသည်မိမိစိတ်ကိုကူးမလားဩဟုတ်ကလားမြင်တာမြင်တဲ့နေရာတွေထင်တယ်ဟုတ်ကလားမြင်တာမြင်တဲ့နေရာကနေပြီးတော့စိတ်ကိုစွဲမလားအောင်လို့ရှားမှာတတိလေးနဲ့ဖြီးတာပြီးစောင့်နေတာဒါဥပုသ်စောင့်တာဟုတ်ကလားဒါအပြင်ကနော်အတွင်းမှာခိုးအောင်နေတဲ့တို့နေကျော်ကြီးတွေတာတွေကြာနေထင်တယ်ဗျာဟင်ဟင်စက်သွွယ်တုန်းကပါလာတဲ့စက်သွွန်ခွန်လေးထင်တယ်ဟင်အတွေးကြာနေလေမြင်တာမြင်တဲ့နေရာမှာရမထားမနဲ့တို့တတိမပါတော့တခါတည်းအဲမြင်တာကတော့ဟိုမှာမြင်နေသိတဲ့ပြောက်သွားပြီဟင်အထဲသိကတော့ဟုတ်ကလားတို့ကတော့မြင်တာမြင်တဲ့နေရာပြောက်ပြတဲ့မြင်နေသိတဲ့ကိုဘသူကြီးဆိုတော့ဟင်ဟင်မြင်နေအဲတတိလိုက်တဲ့မဘသူကြီးဟုတ်ကလားဟင်ကြက်ကြီးဝက်ကြီးဘဲကြီးမရှိပြီဘူးလားဟင်အဲ့ဒီမှာမြင်သိဆွဲနေတခါတည်းစိတ်မှာပွားဆွဲနေတာထင်တယ်ဟင်ဒါမျက်လုံးတစ်ခါကနေကြောပြီးမနောတစ်ခါရောက်တာထင်တယ်ဟင်နားတစ်ခါကကြောပြီးမနောတစ်ခါရောက်တာထင်တယ်ဟင်သူ့သုံးနေရာရှိတဲ့အဲအဖင်းရုပ်ကတော့မျက်စိမှလည်းသူသုံးပြီပြီနော်ဟုတ်ကလားရုပ်ကတော့ပြတ်သွားပြီခင်ဗျာမြင်တာကတစ်ချက်မြင်တစ်ချက်သိတစ်ချက်ပြောက်သွားတယ်ခင်ဗျာဟင်အတန်ဟောတစ်ချက်ကြားတစ်ချက်သိတစ်ချက်ပြောက်သွားပဲအနံ့ဟောပြောက်ပြတ်သွားတယ်အရာဓာတွေကောပြတ်သွားတယ်ဟင်တွေးတာထိတာတွေကောပြောက်သွားပြီပြောက်သွားတော့သူသုံးစီရရှိတာတော့ဟိုမှာသူကလည်းသူပြီးနေပြီဒီမှာစိတ်မှလာပြီးတော့ပြင်းညပေါ်ကနေကြိုက်ဆွဲမကြိုက်ဆွဲဆွဲတာထင်တယ်မနောတကားပေါ်ပါထိတာထင်တယ်ဟင်နာတကားကကြောမနောတကားရောက်ဟင်ဟင်ခြာတကားကထိမနောတကားရောက်ဒီလိုထင်တယ်ဟင်နှာခေါင်းကတစ်ဆင့်မနောတကားရောက်ကာယတစ်ဆင့်မနောတကားရောက်ဟင်ဒါနေကြောကြီးတွေတာထင်တယ်ဟင်တို့ကျက်သွုံဝယ်လာတော့ငါကျက်သွုံတွေကတော့ပြီးတဲ့ပါလိုက်ပြီအဲ့ဒီကျက်သွုံနောက်ကပါလာတဲ့ခွန်တွေကအဲမိဖို့ကြောင့်လည်းအမိုက်ပုံထဲမှာကြားနေရတဲ့ထင်တယ်ဟင်ဟုတ်ကလားမယုတ်တိဝယ်လာတော့ငါပါလာတယ်ဟာမယုတ်တိကတော့စားပြီးပြီဟင်အညာတွေကတော့ဒီမိဖို့ကြောင့်ပြီးကြားနေတယ်ထင်တယ်ဟင်အိမ်မေးမိဖို့ကြောင့်ပြီးပါလေဟင်အာလူကလည်းအဲဝယ်လာတော့ငါအာလူတော့စားပြီးပြီခွန်တွေကရောမိဖို့ကြောင့်ပြီးပါထင်တယ်ဟင်အဲငါပြီးတော့ဘာလို့ထုတ်လာတဲ့စက်ပူတွေကရောမိဖို့ကြောင့်ပြီးပါထင်တယ်အေးအဲ့လိုမိဖို့ကြောင့်ပြီးပါအဲတင်းနေတဲ့အပိုက်တွေလိုပဲလေးတိုက်တိုက်သူကလွင့်တာပဲဟင်ဒီအတွေ့အကြံကလေတန်လေကျော်ကြီးတွေပါတယ်မဟုတ်လားတို့မူချက်သွုံဝယ်လုံးကပါလာတယ်ချက်သွုံခုနေထင်တယ်ဟင်ဟင်ချက်သွုံတွေတော့သားပြီးပြီနော်ဒီအခုမှာသုံးဖို့လိုသေးတော့တခါလေးတော့သုံးအောင်ပါလားသုံးပါဦးဟင်အဲ့တော့အပြင်မှာရှိတဲ့ချက်သွုံခုနေကြတော့မိဖို့ကြောင့်သာရှုပ်တော့ပါလို့တော့ဟင်ဟင်တွေ့ကြည့်တာအခုကအဲအတွေ့ထဲမှာရှိနေတဲ့ချက်သွုံခုနေကြတော့ဘယ်နဲ့လုပ်မလို့ဒီတိုင်းမထားမှာအတွေ့အကြံနဲ့ဟင်ဟင်ဟုတ်ပြီမင်းပြည့်ပြီလားကိုပြည့်ရတယ်ဟုတ်
ပဲတော့ကြမှာပြကြမှာတော့ဟမ်ဘယ်နည်းတော့ခုစုပုံထားလိုက်တဲ့ကျက်တုံကုန်နေရဟမ်ဟမ်နေနေတဲ့ကျော်ဟဲ့အနေနဲ့ကျော်လာကြတုံကုန်လေးဟဲ့ဘာလို့အပုံနဲ့ခံပြီးဒီတိုင်းမနိုင်နေလားဟဲ့မှန်ပါတယ်ဟဲ့ဟုတ်ကဲ့လားမှန်ပါတယ်အေးဒါမျိုးတော်ကြည့်လေးလာတယ်ကျက်တုံကတော့ပါလာတဲ့ကျက်တုံကုန်လေးကျက်တုံကတော့တာပြီးပြီဟုတ်ကဲ့လားဒီမှာအခွန်တွေကတော့ဖိုက်ပုံဖြစ်နေကြားနေတာလေဟုတ်ကဲ့လားအဲ့ဒီမနောတကံမှာကြားနေတာလေမနောကံကတွေးပြီးရင်သူကာယကံသွားပြီးခေါင်းထဲပေါ်လိမ့်မယ်ဟဲ့ဒီကနေ့မနောကံနဲ့တွေးခြင်းကြီးဟုတ်ကဲ့လားဟဲ့လက်ဖြင့်ကကာယကံအတွက်ပုံညာပြီးဖြစ်နေလိမ့်မယ်ဟဲ့ဒီကနေ့မနောကံနဲ့တွေးရင်လည်းပြင်ကဆံရဝစီကံကမရောက်နိုင်ဘူးလားရောက်နိုင်ပါဟဲ့မဒီကနေ့အဲတနေ့တာလုံးလုံးလုတ်ခဲ့တဲ့အာယုံငါးပါးတတိမပါခဲ့လို့ရှိရင်ညဖိတ်ငြိမ်တဲ့ကာလကြာတွေးကြံနေမပေါ်ဘူးလားပေါ်ပါလေဒီတနေ့တာလုတ်တဲ့ဟာတွေလေဟဲ့အဲ့တော့တနေ့တာအာယုံငါးပါးခံစားတဲ့နေရာကနေပြီးတော့တတိမပါလို့စွဲတဲ့အစွဲဒီတနေ့တာကာယကံဝစီကံစိတ်ယုံကြီးရလဲလိုက်တဲ့ကုံကြောပစ္စည်းဟာညမနောကံစိတ်ယုံကြီးအတွက်အင်းကုံညာပစ္စည်းလာဖြစ်တယ်ဟုတ်ကဲ့ပါဘုရားအဲဒီကဆွဲတဲ့ဟာကိုညအကြပြန်တွေးရတာမဟုတ်လားဟင်ညအကြတွေးလိုက်ပြန်ပြီးမနောကံစိတ်ယုံကြည်ရဟုတ်ကဲ့ဟင်တွေးပြီးလို့ချင်းအဲနေကမြင်ခဲ့ကြားခဲ့နားခဲ့စားခဲ့တွေးခဲ့တဲ့ဟာတွေတွေးပြီးမယ်ဟင်တွေးပြီးရင်လက်ထင်ငါကိုထပ်ကြည့်အောင်မယ်ထပ်ကြအောင်မယ်ထပ်နားအောင်မယ်ဟင်ထပ်စားအောင်မယ်ထပ်တွေးအောင်မယ်နဲ့တကခုခါကြမချအောင်လားဟင်အဲ့တော့ညကမနောတကားကတွေးလိုက်တဲ့အဲဖွက်လာတဲ့ပုံကြောပစ္စည်းတွေလက်ထင်ကကာယဝတိတကားအတွက်စိတ်ယုံကြည်ပြီးပုံချမ်းပစ္စည်းလာဖြစ်နေတယ်ဟဲ့တင်းရက်နဲ့တည်းဒီလိုပတ်ချလဲနေတယ်ဆင်းလဲဟဲ့တဘောကတဘောကကူလာလဲဒီတိုင်းထင်တယ်တရပိတရကူလာလဲဒီတိုင်းထင်တယ်အေးအမိုက်ဆွေးကြီးရသုံးမကြဘူးလားပြောတယ်အဲ့လောက်ထိချုပ်တယ်ဟင်ဒီအတွေးကြတာလေဟဲ့ဟဲ့အမိုက်ပုံကြီးကသုံးမကြဘူးလားပြောတယ် तू ကခရီးလွန်တွင်နေတော့ဟဲ့တင်းရက်နဲ့တည်းဆက်ပြီးတာ तू ထင်တယ်ဟဲ့တဘောကနဲ့တဘောကဆက်ပြီးတာဟုတ်ပါလေအမေကျက်ပုံကုံမို့လကားမထားတဲ့ပုံပေါ်နံသွားမလို့ဟဲ့ဟုတ်ကလားဟုတ်ပါလေအဲ့တော့အဲ့ဒီအတွေးမှာရှိနေတဲ့တွေးတာတစ်ခုပေါ်လာရင်လည်းပဲဒီအတွေးဒီခိုင်ရဝစီကံတို့မရောက်ပြီကြားမှာတတိလေးနဲ့တောက်ထားလိုက်ပို့ဖို့မှန်ပါဗျာဟင်မှန်ပါဗျာဒါကလည်းကြောကြည့်နေတာကိုသားရမှာနော်ခုနကတော့ပြင်ကလာတဲ့အာယုံ၅ပါးကိုစိတ်သုံးအောင်လုပ်ထားမလားမှန်ပါဗျာအဲ့ဒီအာယုံ၅ပါးကစိတ်သုံးတဲ့အာမစိတ်သုံးအရင်တော့ကမစိတ်သုံးခဲ့တဲ့အတွက်ဒီမှာအတွေးနဲ့မှလည်းငါးမျိုးတွေရှိမနေပြီဘူးလားဟင်အတွေးကြငါးမျိုးရှိနေမယ်နော်ညင်ဆွဲကြဆွဲနာဆွဲသားဆွဲတိအဲတွေ့တဲ့ဆိုတဲ့အတွေးငါတို့แกอุบัติบ่ป่าวล่ะเอ๊ะต้องดาบาบล่ะต้องดาบาเอ๊ะไอ้ไอ้ต่ายสร้างมาเออเนี่ยเนี่ยก็เลยไปขอตติรีเนี่ยสร้างเหมียเนี่ยเนี่ยก็ตติรีเนเนเน้โหลเหมียลบวนลายินแต่ไหนรู้อุบัติอุบัติไม่เชื่อเอ๊ะเอ๊ะเอ๊ะชูดว่ะล่ะเอ๊ะนักศึกษาจะมาท่องมาล่ะแกกูจะจริงถั่วล่ะจะจริงถั่วเอ๊ะจ้าในเนี่ยก็เอ๊ะคุณน่ะตติเล่ลุลุตะคาละปัญญาบ่ล่ะโหลเหมียใจแต่ไม่ใจกูบ่ล่ะยินหรอเอ๊ะเอออุบัตินักศึกษามาถั่วจักมาล่ะဟဲ့ဟဲ့ဒါရက်ချင်ပါဟဲ့အေးဘီအေးဥပုဒ္ဒါနော်အကျိုးမြန်တယ်ဒီလာကတကယ်တော့ကျိုးကြီးမှာကျိုးမယ်ဒီလာကတော့ကာယကံကိုဒီကံနဲ့မလို့ရင်ဟင်သူကတော့လုံးနေမဟုတ်လားဟင်ဥပုဒ္ဒါတော့စိတ်တစ်ချက်ဖောက်ပြရင်တစ်ချက်ကျိုးမှာနော်ဟင်ဟုတ်ကလားဥပုဒ္ဒါတော့ထွက်ကြမှာဟင်ဟင်တပည့်လည်းတော့တောင်းပြီးတော့ဖမ်းနေတော့ဟင်ငါကျိုးအောင်တောင်းတရားဟင်เออคุณนักงานมาท่องมาล่ะเฮ้เฮ้ตาในเนี่ยเรียกว่าเออสึกกองน่ะเว้ยสุดแล้วตะคาได้ยาตาได้ขันตาละยังเหรอเอ๊ะถูกป่ะครับถูกล่ะเออที่ลงมาโดนน่ะนี่ปาลาให้สึกหนีมาหอมล่ะสึกตาวงก็ขึ้นมาหอมล่ะใช่ครับคว้ามั้ยเนาะเออแกนานๆไม่รู้ปองยีนี่ตอกตาตรงสึกเอ๊ะล่ะเว้ยสุดแล้วเบิกขันเนาะยังเหรอตะกี้ถูกป่ะครับเฮ้เฮ้เฮ้อีเบหาลีกูเว้ยขันซาขันซาเนาะทีนี้ด้วยกูตู่เอ๋ญินาโกญินะเนี่ยนี่อลงยะဟုတ်ကလားသူပင်နိုင်ပြီးတော့ရှိရမယ်လေမျက်စိချင်းမြင်ပါပဲဟုတ်ကလားဒီနေရာကနေပြီးတော့အညွန့်လေးအခက်တွေအလက်တွေအသွေးတွေအညောက်တွေပေါက်မလာအောင်ဟုတ်ကလားဝါမညာသုံးတယ်လို့ဒီကနေ့အတွက်ကိုဘာမြင်မြင်အဲ့ဒီနေရာကလောဘဒေါသပါမလာသေးနဲ့ဘာကြာကြာဘာနန်းနန်းဘာသာသာဘာတွေ့တွေ့ဟုတ်ကလားအာယုငါးပါးတက္ကနာဘောကဝင်လာတိုင်းအဲ့ဒီနေရာကနေပြီးလောဘဒေါသဝင်လာပြီးစိတ်ကလေးကိုအနှောင့်အယှက်မပေးအောင်ခိုင်ရာကနေတတိလေးနဲ့စောင့်ပါဟုတ်ကလားအဲ့လိုတတိလေးနဲ့အပမာရတတိလေးနဲ့တရဏဘုံပွားလိုက်လို့ရှိရင်လေဟုတ်ကလားဟုတ်ပါဘူးဟင်တရဏဘုံပွားနာမှာလားပွားနေရတနာတည်းသူပတန်တော်ဆိုဟင်ဒီလိုပွားလိုက်လို့ရှိရင်ချုပ်ဖို့လိုသေးသလားဟုတ်ပါဘူးဟင်ချုပ်ထားဖို့လိုသေးသလားမလိုပါဘူးဗျဟင်မလိုပါဘူးဗျဟင်ကြားတဲ့နေရာကိုကြားတဲ့နေရာတတိလေးနဲ့ကာမချင်းအပြင်အဒီမှာအင်းရုပ်နှခုထီအတိတစ်ချက်ပေါ်ပြီးဖြစ်ပေါ်နေရပေါ်တတိလေးနဲ့ကာပြီးတော့ပွားများနေရင်ဟောချုပ်ထားဖို့လိုသေးသလားဟုတ်ပါဘူးဟင်ဟ
ဟင်နာနဲ့နေရာကတော့တတိလေးနဲ့စောင်းပြီးအဲ့ဒီနေရာမှတ်လိုက်လို့ဒီနေရာကနေခုနကအဲလောဘဒေါသပေါင်းမလာအောင်လေဟုတ်ကလားဗျာဟင်ကာနာတကားကလည်းလေပေါင်းမလာအောင်တတိလေးနဲ့အပမာဒတတိနဲ့မပြတ်မလတ်ဓလသမှတ်နေလို့ဒီနေရာကနေလောဘဒေါသဝင်မလာရင်သူ့ကိုချုပ်ဖို့လူသေးကလားလူပါဘူးစားတဲ့နေရာကဟောဒီတိုင်းပါဗျာတွေ့တဲ့ဖြည့်တဲ့နေရာကဟောဒီတိုင်းပါဗျာဟင်ဒီတိုင်းဆိုတော့ချုပ်သားဘဝကလွတ်မယ်ထင်တယ်လွတ်နိုင်ပါလားဟင်တို့အထောင်ထဲကထွက်ချင်ကြလားထွက်ချင်ပါရဲ့ဟင်ဟင်တို့ဒီမှာညာကထောင်ထဲကထွက်ကြမှာလားဟင်အဲ့ဒီလိုဆရာတော်ရှိတာပါပဲဟုတ်ကလားဒီထောင်းအဲချုပ်သားဘဝကလွတ်ချင်ရင်အဲ့ဒီလံကသွားပါလားမှန်ပါဟင်ဒါမှချုပ်သားဘဝကလွတ်ပါလားဟင်အဲ့တော့အာယုံ၅ပါးတားဆီးရပြီဥပုပ်ပါပဲဒီဥပုပ်ပြီးပြင်တို့တခါတည်းမှအများတရားအားထုတ်ဖို့ရဘာဝနာမရညာရောက်ဖို့ရရဲ့အခြေခံဟုတ်ကလားဗျာမှန်ပါဗျာအဲ့တော့ဒီနေရာမှာဥပမာလေးတစ်ခုပေးကြအောင်ဆိုမှန်ပါဟုတ်တို့အဘဘုရားရှင်နုပင်ကာလပါရမီဖြည့်ခင်ကာလတုန်းကဘာရဏတိတိဘယင်ကြီးရဲ့သာတော်6ယောက်ထဲမှာအတီးကလေးဖြစ်ခဲ့သူရဲ့နာမည်ကတက်ကပန္တိတာလို့ခေါ်ဟင်တပါဘုရားအဲ့ဒီဘုရားအလောင်းတော်ရဲ့နာမည်နော်တက်ကပန္တိတာသူ့ညီ9ယောက်နဲ့အဲ့ဒီဘာရဏတိဘယင်ကြီးရဲ့သာတော်ဖြစ်နေနေရဲ့အဲ့လိုနေတဲ့ကာလမှာတဏီတော်ကာလကျတော့သူတို့ရဲ့မေတော်အဲဘယင်ကြီးရမိဖေးရနာရွာသံသွားရောနာရွာသံတဲ့ကာလကျတော့ဘယင်ကြီးကနောက်ထတောင်ညာသံဒီဝီအဲတယောက်ကိုအဲနန်းတင်လိုက်ရောအဲ့ဒီနန်းအဲမိဖေးမြောက်လိုက်ရောအဲ့ဒီမိဖေးမြောက်လိုက်တဲ့ကာလကျတော့အဲ့ဒီမိဖေးနဲ့နောက်ထသားများထွန်းကားလာသားများထွန်းကားလို့နောက်မိဖေးဖြစ်တဲ့မိသွေးများမိသွေးရဲ့သားတွေကြီးမြောက်လာတဲ့ကာလကျတော့မိသွေးလုံးသူကသူတို့ကိုမတထအောင်နားနေရောဟင်တကယ်လို့နားတက်မယ်ဆိုရင်အကြီးကဲကရင်တက်ရမှာမို့လားဟင်အကြီးကဲကတက်ကပန္နိတာကရင်တက်ရမှာအဲ့တော့မိသွေးလုံးသူကသူ့ငြိနာဘူးဟင်အဲ့တော့သူတို့ဘောကိုခုနပြောလို့ဥပေတမီနဲ့အဲမကောင်းတဲ့ဟာကိုကြားနေပြီအဲ့တော့သူ့ဖခင်လုံးသူကလည်းမိဖုရားကိုအလွန်ကြောက်ရတာတကားကြီးဟင်ဟင်မိဖုရားကိုအဲတကြပုတ်ချစ်တော်သူကမိဖုရားကိုတကြခိုးကြောက်ရတာဟုတ်ကလားကြောက်တော်ကမိဖုရားဩတာမလွန်ကန်ရဲဘူးသားတွေလည်းအလုံးချစ်တာတကားကြီးအဲ့တော့မတနိုင်တော့သူ့သားတော်ကြီးကိုပြောတယ်ခေါ်ပြီးတော့သားတော်ကြီးတက်ကပါဏိတာလာအုပ်မင်းကြီးတော်ငါတော့ကိုခေါ်ခဲ့ခေါ်ပြီးတော့လာကြအဖခမဲတော်အနေနဲ့ကတော့သားအင်းသားကဲ့သို့တကယ်ချစ်တာပါပဲသူ့ဘော်လည်းပဲမင်းတို့မိခင်အဲမဲတော်မရှိတော့ဘူးတဲ့ခုကနောက်မဲတော်ဖြစ်နေတော့နောက်မယ်တော်ကြည်သာမငါသားများချမ်းသာမယ်ဟုတ်ကလားအဲ့တော့နောက်မယ်တော်များအင်းခုလိုမကြည်သာလို့အင်းအနှောင့်အယှက်ပေးလို့ချင်းငါသားတော်များဒုက္ခရောက်တော့မယ်တဲ့အဲ့တော့ငါသားကြီးလူသူကစီမံခံခွဲပြီးမင်းတို့နန်းတော်ထဲမှာရှိတဲ့ကြိုက်သားတွေဟုတ်ကလားလူချင်းနဲ့ကောင်းလို့ရာရာတွေယူတဲ့ယူပြီးလို့ချင်းမင်းတို့တိုင်းတစ်ပါးကိုသွားပြီးတော့ကိုမင်းတို့မထင်မကြတော့ဘူးချင်းနေကြလို့ခမဲတော်ကသူတို့ကိုအမိန်ပေးလိုက်တယ်ဟုတ်ကလားအဲ့ဒီနေရာမှာတက်ကပါဏိတာကတခါတည်းဥဖောင်းပြီးတော့သူ့ဖခင်ရဲ့အင်းပြောတဲ့စကားအတိုင်းပေါ့လေအဲတိုင်းတစ်ပါးကိုသူတို့တွားကြတွားတော့သူတို့ဘာရဏတိကြီးကလည်းအင်းလူနေအင်ဂျီတွေနဲ့ဝေးသွားပြီဟုတ်ကလားဗျာတဖက်တိုင်းပြည်ကမရောက်သေးဘူးဂျာမာကတော့တောအုပ်ကြီးတွေတခါကြီးဟင်စိန်စိန်ညွညွလူတိုးလို့မရတဲ့တောအုပ်ကြီးတွေတဲ့ကိုသူတို့ထပ်သွားရတာဟင်ညင်းလေးကူစီနဲ့ရိတ်ခါလေးကူစီနဲ့ယရနာလေးကူစီနဲ့ဟင်သူတို့လက်နဲ့ဒီကူစီနဲ့သွားကြအဲ့တော့အဲ့ဒီတောအုပ်တစ်ခုရောက်တဲ့ကာလကြတော့တတ်တရာရာအိမ်လေးတစ်ထောင်ကြီးလိုက်တော့လေအမျိုးသမီးငယ်လေး6ယောက်အလွန်ချောမောလှပကျုပ်ကြီးကအလွန်ကိုချောမောလှပအဲ့ဒါလေးတွေသူတို့သွားတွေ့ကြရတယ်ဟုတ်ကလားဗျသွားတွေ့တော့ဒီမှာတက်ကပါဏိတာအကူကြီးကစဉ်းစားတယ်ဟင်ဒီနေရာဟာယွာနဲ့ပြည်နယ်ကမနည်းတာအမှန်ပဲဟင်ပြီးတော့လေယွာဆိုလို့ရှိရင်ယွာရဲ့အင်္ဂါဖြစ်တဲ့ခွေသားနေကျက်သားနေကလေးဖူသားနေမူသားနေဒါတွေကြားရမယ်ဟင်ခုဒါမျိုးတွေလည်းမကြားဘူးသူတို့6ယောက်ထဲတွေ့တယ်ဤကဏ္ဍဒါတကယ်ယွာဟုတ်ဖို့မပေါ်ဘူးတကယ်အမျိုးသမီးတွေဟုတ်ဖို့မပေါ်ဘူးဟုတ်ကလားအဲ့တော့သူ့ညီတော်များကိုညီတော်များတတိထားကြဟိဟုတ်ကလားကိုယ်တတိလေးနဲ့သွားကြတတိလေးမလို့စေချနဲ့ဟုတ်ကလားဟင်နောင်တော်လို့သူကညီတော်ကိုတခါတည်းကိုတတိပေးလိုက်တယ်ဟုတ်ကလားညီတော်များလည်းသူတို့တတိလေးနဲ့သွားလာတယ်တို့တော့အငယ်ဆုံးညီလေးကြတော့သူကယူပါယုံအလုံးခုံမင်းတာဟုတ်ဗျာဟင်အဲ့တော့အမျိုးသမီးလေးတွေကလည်းကြည့်လိုက်တဲ့ကာလကြတော့တို့နန်းတွင်ထဲမှာတွေ့ခဲ့ဘူးတဲ့အမျိုးသမီးမျိုးမဟုတ်ဘူးဟင်တို့ဘာရဏတိပြည်မှာတွေ့နေတဲ့အမျိုးသမီးမျိုးမဟုတ်ဘဲနဲ့ကိုအလုံးချောမောလှပါတဲ့အားလေးဆိုတော့သူကဒီယူပါယုံကိုနှစ်သက်တာတဲ့ညီလေးဆိုတော့အဲ့ဒီနေရာမှာသူမပြောင်းနေတော့ကြည့်မလိုက်ချင်တော့ဟုတ်ကလားလား
အကိုကြီးခေါ်တော်လဲသူမလိုက်ချင်တော့ဘူးအကိုကြီးကနားလို့ခေါ်တော်လဲပဲသူမလိုက်တော့ဘူးအဲကျွန်တော်မှကြောင်းပါကြီးမကောင်းတော့ဘူးတဲ့ကြည့်ကိုဆက်ပြီးခရီးသွားဖို့ရာမထိုက်တော့တဲ့အတွက်ကျွန်တော်ဒီမှာပဲနေရစ်ခက်ပြရပြီဟင်ဟုတ်ကလားအဲအဲ့လိုဖြစ်တဲ့ကာလကျတော့ဟိုကငါကြီးအဲမင်းအာယုံပြုမှားနေပြီဟင်မင်းဒီနေရာမှာနေရခင်ငါကြီးအတွက်ဒုက္ခတွေရောက်တော့မယ်ဟုတ်ကလားအဲ့တော့အကိုကြီးစကားကိုနားထောင်ငါကြီးငါနောက်ကိုလိုက်ခဲ့ပါဘယ်လည်းမလိုက်တော့ဘူးလေဟုတ်ကလား तू ကဒါကိုစွဲနေပြီမို့လားဟင်ယူမာယုံကိုစွဲနေကြတာကြောင့်အကူကြီးဘယ်လိုခေါ်ခေါ်သူမလိုက်တော့ဘူးမလိုက်နဲ့ဟင်ဒီနေရာမှာအကူကြီးကိုမိတ်ဆွေဖြစ်မလားညာလူဖြစ်မလားညာလူဖြစ်တယ်ညာလူဖြစ်ပြီနော်ဒါနဲ့အကူကြီးကပြောလို့မရတော့ကဲမင်းတိုင်းနဲ့မင်းကအဲမင်းတတိနဲ့လာနေပြီတော့ဆိုထားပြဖြစ်အဲဒီနေရာမှာခုနကသူအလုံးညာနိုးလာတဲ့အဆင်းချောမောလာပါတဲ့အမျိုးသမီးနဲ့သူတနေ့တာတခါတဲ့အဲဒီမှာပေါင်းသိမ့်ပြီးနေထားပဲဟင်အဲ့တော့ယူပါယုံကိုပေါင်းတဲ့တော်လည်းပဲဒီအမျိုးသမီးလေးနဲ့ပေါင်းတဲ့အခါယူပါယုံတစ်ခုတည်းနဲ့ပြီးပါမလားမပြီးပါဘူးဟင်အတန်လေးရောပါဘူးလားအနာလေးရောပါဘူးလားသူနဲ့သူတခွာစားရတဲ့အရာသားလေးရောပါဘူးလားမတွေ့မှုထင်မှုလေးလည်းပါဘူးလားသူအကြောင်းတွေးကြံလေးလည်းပါဘူးလားအင်းကြည်သားတောင်းထီလို့ရှိရင်6တောင်းလုံးထီပါတော့အင်း6လုံးမျိုးကြီးထင်တယ်ဟင်ဟင်တောင်းထီရင်6တောင်းလုံးပါမှာတော့ဟင်တဏီကုန်မီးကုန်ညန်းကုန်ညီငယ်ပြောလိုက်တာဟောညမိုးလေးချုပ်ရောအိမ်မောကြာသွားရောအိမ်မောကြတာနဲ့တပြိုင်နက်တည်းဘလူးမကအဲ့ဒီမှာပါတော့တာပဲဟင်အဲ့ဒီနေရာမှာညီငယ်လေးဟာအဲ့ဒီဘလူးမတွေရဲ့ဖြားရောက်မှုနဲ့ညကြတော့ဒေချာရောဗျာဟင်ဟင်အငယ်တော့ညီလေးဘယ်တော့ဥမာတည်းရဲ့တော့ယူပါယုံတော့ဥမာဒါနဲ့ရှေ့ဆက်သွားလိုက်ကြတယ်ရှေ့ဆက်သွားတော့တခါတွေ့ပြန်ရောမလားမကန်းခုနကအဲတမိုင်းတမိုင်းတော့ကြာဒီလိုပဲတခါတည်းကျတို့အိမ်လေးတွေကလည်းတတရရနဲ့ပေါ့လေနားထောင်လိုက်တော့အတန်လေးတွေကအလွန်တရရတာကိုတောင်းချင်းလူကြီးရနဲ့အင်းပတ်တန်တာနဲ့အတန်နဲ့ကိုမလိုက်ထွက်လိုက်တဲ့အတန်လေးတွေဟင်တို့လူလောကီမှာတော့ဒီလောက်တာရတဲ့လူသားတို့ရဲ့အတန်ကမကြဘူးကိုဟုတ်ကလားအဲ့ဒီနေရာရောက်သွားပြန်ရောရောက်သွားကြတော့ဒီလိုပဲဟိုကကိုကြီးလုံးတို့ကတော့သူကအင်းစဉ်းစားညာရှိတယ်မို့လားဟင်စဉ်းစားညာရှိတော့ဟိုကနေကြည့်တယ်အဲဒီနေရာကရွာရဲ့အင်္ကာနဲ့မရှိဘူးဟင်ရွာအင်္ကာနဲ့မပြည့်စုံဘူးဟုတ်ကလားပြောသူတို့ဟိုကြတော့9ယောက်ပြန်တော့တယ်နော်အဲတယောက်ကဟိုမှာပြုတ်နေပြီမို့လားအမျိုးသမီး9ယောက်ပြန်တော့ဒီ9ယောက်ကြည့်ပြန်တော့လေသူတို့ကမျက်တောင်ခတ်တာမဟုတ်ဘူးဟုတ်ကလားအဲဖနောက်အင်္ကာကြည့်ပြန်တော့လေလူသားရဲ့ဖနောက်မဟုတ်ဘူးဟုတ်ကလားအခုကြီးတော့သိသားချင်းငါညီတို့တတိသားဟေးဟဲ့ဟဲ့တတိပေးတယ်ဘယ်တော့ပဲတတိပေးနေနေဟောနောက်တယောက်အနတ်ကောင်ကအတန်ဆွဲတာကိုသူကရဲ့ဟဲ့အတန်ဆွဲတော့ဒီအတန်မျိုးတစ်ခါမှမကြဘူးတော့အဲ့ဒီအတန်လေးตายပြီသူဒီတော့ဥက္ကံကြံတော့ဘူးဟဲ့ဟုတ်ပါဘူးသူရှေ့ကိုဆက်မလိုက်နိုင်တော့ဘူးတဲ့သူကြားမှာရေးတာမကောင်းလို့တဲ့ဟဲ့ဒါနဲ့အဲ့ဒီတော့ဥမာသူလည်းဥပဒေမြင်နေနေရတဲ့ဆိုပါတော့အဲ့တော့သူအတန်လေးตายရတဲ့အတွက်အဲ့ဒီအတန်လေးမှာသူအနှစ်သက်ဆုံးဖြစ်တဲ့အတန်ရှင်နဲ့သူပေါင်းတဲ့ဆက်ဆံနဲ့ဟင်အတန်နဲ့ပေါင်းတယ်ဆိုတော့လည်းပဲအရှင်ကောမပါဘူးလားဟဲ့အနာကောမပါဘူးလားအရတာကောအတွေ့ကောအတွေ့ကောဒီကြီးကောင်တထောင်မှန်လို့ရှိရင်တော့နောက်ထပ်9000ကတော့ဟင်ထပ်ဖို့ပါပြီးသားပဲဖြစ်နေဟင်ဒါနဲ့အဲ့ဒီအဲဒုတိယညီငယ်လည်းပဲပြောရင်ပါရင်လည်းပဲညကြသူတို့တဏီကုံပြောထားတော့ပင်ပင်ပန်းပန်းနဲ့ခြေကုံလည်းပန်းကြပြီးအိတ်ငေါ်ကြလည်းသွားရောဘလူးမကစားလိုက်ပြန်တယ်ဒုတိယညီလည်းသေးပြီဟင်ဟင်ဘယ်နှယောက်ကြံလေးရတော့၄ယောက်ကြံတော့နော်ဒါနဲ့ရှိတော့အုပ်သွားကြဗျာရောအင်းရှိတော့ယောက်ကြံတော့လည်းတခါဒီလိုပဲတွေ့ပြန်တာပဲသာသာရာရာနဲ့လေဟင်အဲ့ဒီနေရာကျတော့တခါတည်းအမျိုးသမီးလေးကဘယ်နှယောက်ကြံတော့၄ယောက်ကြံတော့ဟင်အမျိုးသမီးလေး၄ယောက်တွေ့ပြန်တယ်တွေ့တော့အမျိုးသမီးလေးတွေကအလွန်အနမ်းအသက်လေးကမှုရတာကိုကြာညိုနှံလေးလူပဲဟုတ်ကလားဟင်တခါလဲပန်းနှံလေးဆိုတဲ့ကျွတ်တူလော်ကီမှာမတွေ့ဘူးတဲ့အနမ်းမျိုးပေါ့လေဟင်သူတို့အာယုံမှာမြုပ်သေးနိုင်တဲ့မေ့သေးနိုင်ငေါသေးနိုင်တဲ့အနမ်းတဲ့မျိုးလေးတွေတွေ့ပြန်တော့အင်းဒီနေရာလဲအကိုကြီးလို့သူကစဉ်းစားတယ်ဒါလဲရွာအင်္ကာနဲ့လဲမညင်ညူဘူးဟင်ပြီးတော့ကြည့်ပြန်တော့လဲလူတွေရဲ့အင်္ကာလက္ခဏာလဲမပြည့်စုံဘူးညီတော်တို့ဒီနေရာလဲသတိထားကြဟေးတို့ရည်ရဲ့အန္တရာယ်ဖြစ်နိုင်တယ်ဟုတ်ကလားအဲ့တော့တတိနဲ့လာကြသေးလို့ဒီလိုတတိပေးတော်လည်းပဲတတိယညီကမနာခံရမှုဟင်သူကအနောက်ကိုဆွဲမဲ့တဲ့ပုဂ္ဂိုလ်ကိုဟုတ်ကလားအနောက်ဆွဲမဲ့တော့အဲ့ဒီနေရာမှာအနံလေးပေါ်မှာตายရပြီးတော့ငါတော့ဒီမှာနေတော့မယ်ဒီအနံလေးနဲ့တော့တကယ်လုံးအဲနေရလို့ရှိရင်တော့သူဘယ်လိုပဲဆိုပြီးတော့အဲတွေးပြီးတော့အဲ့မှာနေခဲ့တော့တာပဲဟင်အကိုကြီးဘယ်လောက်ပြောပြောရပါဦးမလားတခါကြီးဟင်မရတော့ဒါနဲ့အဲ့ဒီနေရာမှာအဲဒီအနံလေးကိုตายရတဲ့အတွက်အဲ့ဒီအနံလေးက
အဲသူအနှစ်တက်ဆုံးအမျိုးသမီးနဲ့ပေါင်းသင်းလိုက်တယ်ဟင်အဲ့တော့အနှံ့နဲ့ကရလားတခါကြီးဟင်ဒီလက်ထပ်ဖို့၅ရောင်းကတော့ပါအောင်မထင်ဘူးဟင်ဟင်ထပ်ဖို့၅ရောင်းကတော့နောက်ကလိုက်ပါပဲနော်ဟင်၆လုံးမျိုးကတော့ဘယ်နေရာဖြစ်ဖြစ်ပြစ်ပါပဲတို့ဟုတ်ကလားထပ်ဖို့၅ရောင်းနဲ့တခါတည်းသူအဲအိတ်တုံဖာမောက်တနည်းကုန်ပြောလိုက်ပါလိုက်တာဟောညလည်းကြာရောခြေကုန်လည်းပန်းကြာပြီးအိမ်မောလည်းကြာသွားရောတခါဘလူးမသားခံရဗျာမီဟင်၃ယောက်ကုန်သွားပြီထင်တယ်ဟင်၃ယောက်ကြာတော့ထင်တယ်ဒါနဲ့သွားပြန်ရောရှိတော့အုတ်တူကြတခါတွေ့ရဲသွားတော့တွေ့ရံတော့အဲ့ဒီကြတော့တခါတဲ့အင်းရတာတွေချက်ပြုတ်နေလဲရတာအနံ့လေးအသက်တွေတခါတဲ့အဲလေနလေအောက်ကနေပြီးတော့နားလိုက်ကျုပ်လိုက်လို့ရှိရင်လေဟင်သူမดูအောင်ဟင်နာဩဇာနာတုတ်ဓာရီတို့ဟုတ်ကလားဗျာနန်းတော်တွင်မှာစားတော့နေရတဲ့ပါအဲသားတော်ကဲတို့ချက်တဲ့အရသာတဲ့အသာပေါင်းများစွာသာတဲ့အညသာရဲ့အနတကလေးတွေတွေ့ပြန်ပြီဟင်ဟင်တွေ့တဲ့ကာလကျတော့ခုနကပြောလို့အဲဒီညမှာကိုကြီးလုံးတူလာတော့ရှေ့ဆောင်ကိုဟင်ရှေ့ဆောင်ကကိုကြီးကပြင်းသားတယ်အာဒါမဟုတ်နိုင်ဘူးဟင်ဒီညမှာအိမ်လေးနဲ့တလုံးရှိတာတော့အုပ်ကလေးနဲ့အဲရွာရလူလည်းရှိတာမဟုတ်ရွာအင်္ဂါလူအင်္ဂါအဲအင်္ဂါနဲ့မညင်ညွတ်တဲ့အတွက်ဒါလည်းတို့တကယ်အစ်အမမဖြစ်နိုင်ဘူးဟင်အဲ့တော့ဒီညလည်းညီတော်တို့မင်းတို့တတိထားကြဟေးတတိနဲ့လာခဲ့ကြဟုတ်ကလားတိုးတော်လည်းပဲဟိုအဖားကိုအဲတတ်မှတ်တဲ့မင်းသားလေးကပါသေးတာဟုတ်ဟဲ့တတုထမင်းသားလေးကအဖားကိုအလုံးခုံမင်းသားဟုတ်ဟဲ့အဖားခုံမင်းတော့ဒီအညတာမျိုးငါတခါမှမသားဘူးဒီအညတာမျိုးသာငါသားပြီးနေရရင်တော့တသက်လုံးတော့ဟင်ကောင်းမှာပဲဆိုပြီးတော့ဒီနေရာသူ့ကိုယ်သူအနိုင်မထင်လို့အနိုင်နဲ့ပိုင်းတာထင်တယ်ဟဲ့ဟင်အရသာနဲ့အသားလည်းရောတတလုံးကိုဘလောက်ကြီးအသက်ကြီးပါပြီဘလောက်ပြိုလိုက်မယ်ဟင်ဟင်ဒီလိုချစ်တာပြုတ်တာတဲ့အဲမင်းသမီးလေးနဲ့မျက်ပေါင်းရရင်ပေါ့လေဟင်အဲ့လိုသူကလည်းသူ့အတွက်နဲ့သူတော့အဲသူ့အတွက်ချင်းကြိုက်ပြီဆိုတော့အဲ့ဒီနေရာမှာကိုကြီးရန်လုပ်ပြီးနေပြန်ရောဗျာဟင်အဲ့တော့ကိုကြီးကဘလောက်ဆုံးမဆုံးမမရဘူးအဲ့တော့သူကလည်းအဲ့ဒီနေရာမှာချက်တဲ့ပြုတ်တဲ့ကခုနကအချက်ပြုတ်ကောင်းတဲ့မင်းသမီးလေးနဲ့သူလည်းပေါင်းသင်းကြနာပဲတခါကြီးပေါင်းသင်းတော့သူလည်းဒီရကတနာနဲ့ကားပါမလားတခါကြီးဟင်ထပ်ဖို့ငါတော့ပါအောင်မထင်ဘူးဟင်ဟင်ဟင်ထပ်ဖို့ငါတော့လည်းအဲ့ဒီနေရာမှာခံရအောင်ပါပဲတဏီကုံစားလိုက်တောက်လိုက်ပြောလိုက်ပါလိုက်နဲ့အဲတခါတည်းရှိသမျှအာယု၅ပါး၆ပါးကိုအဲအိတ်တုံဖာမောက်ပြောပါလိုက်တာညလည်းကြာရောခြေကုံလည်းပန်းကြာပြီဟင်မင်းသားလေးလည်းအိမ်မောလည်းကြာသွားရောဘလူးမတာစားလိုက်ပြီဟင်ဒါနဲ့ရှိသွားပြာရောဟင်ဘယ်နှစ်ယောက်ကြာတော့လို့နှစ်ယောက်ကြာတော့နော်ဟင်နှစ်ယောက်ကြာတော့သူတို့နှစ်ယောက်ထဲတော့အဲခုနကဒါဆိုတော့အကိုကြီးပြီးရင်သူကဟင်အကြီးဆုံးထင်တယ်အကြီးဆုံးဆိုတော့သူကအကိုကြီးနဲ့ညာကတော့မတိတ်မရိမ့်မှာတော့ဟင်မတိတ်မရိမ့်ပဲထင်တယ်ကိုကြီးငယ်လေးတွေတော့ညာမနှုတ်ပေဘူးထင်တယ်ဟင်အဲ့တော့ဒီကြီးကြီးတို့နှစ်ယောက်ထဲကြာတော့တတိထားတော့အကိုကြီးလို့သူကဒီရှေ့မှာလမ်းခရီးသွားတော့ကြမ်းတမ်းနေกว่าအဲတိုင်းပြည်ကိုဘယ်ချိန်မှရောက်မှာမသိဘူးဟုတ်ကလားအဲ့တော့တို့တတိနဲ့သွားဟင်ဟင်အဲ့တော့ကိုကြီးဖြစ်ရင်ညီငယ်ကိုပြောညီငယ်ဖြစ်ရင်ကိုကိုကြီးကိုပြောဟဲ့အဲ့လိုသွားပြီးညီကိုဒီနဲ့သူတို့ရတနာရီနဲ့ရိခါရီနဲ့သွားကြကြမယ်သွားတဲ့ကာလကြတော့အဲ့ဒီနေရာလဲရောက်တော့ညီငယ်ကလမ်းနာတွေကသူချားလာဟင်ကျမ်းမာရေမကောင်းဖြစ်လာတယ်သူရာလေးဦးလူကပြင်းထန်မှုကြောင့်ဟင်နေတာဦးလူတံပြင်းထန်မှုကြောင့်ချားလာတော့အင်းသူ့ညီငယ်လေးချားလာတယ်အေးတို့ဒီလိုဆိုရင်ဒီနေရာလေးမှာတော့သခန်းချားကြဘူးဟင်တော်စကန်ကြလို့ဆိုရရည်လေးနဲ့အဲသန်းလေးနဲ့မနှမ်းမတန်းနေရာလေးမှာသူတို့တော်စကန်ကြပြီးသူဖြားနေတဲ့အဲညီငယ်ကိုသူပြုစုမယ်ဟုတ်ကလားအဲ့ဒီနေရာမှာပြောပြီးတော့ကိုအဲညီငယ်မင်းဒီမှာနေရေအိုးဟုတ်ကလားအကူကြီးညီငယ်အတွက်ခေးမြစ်လိုက်ရှားအောင်လို့ခေးမြစ်ချက်ရှားထွက်ကိုဗျာဟဲ့အဲ့ဒီချိန်မှာခုနကတယောက်တော့အဲနှစ်ယောက်ရှိတဲ့အမျိုးသမီးတွေကတယောက်ကအဲ့ဒီမနှမ်းမကန်းကနေလာပြီးတော့ကိုအကူကြီးဖြစ်နေလိုက်တာအင်းကျမကြီးကဘယ်လိုပဲဟုတ်အနဖူးလေးစမ်းကြည့်ဖွားလေးစမ်းကြည့်ကိုဗျာဟဲ့ဟဲ့ဟိုကလည်းညီးတော်နေပါတယ်နဲ့ဟုတ်ကလားညီလို့သူကလည်းတတိတော်ရှိတာပဲတိုးတော်သူကလည်းညီးသွားပြီးပြင်ပမှဖြစ်တော့အဲကျင့်ကိုဘသူမှမပြုစုဘူးလားအဲကျင့်တယောက်ထဲလာနေဟိုကမေးတယ်အကူကြီးပါတယ်ဘာပေါ်လေးအဲအကူကြီးကဒီတိုင်းမဖြစ်ထားခဲ့ရသလားအကူကြီးကလည်းသိမ်းကားလိုက်ထားနဲ့တခါတည်းအကူကြီးသူကရန်လို့ပေါ့ဟဲ့ကိုပြီးရင်မင်းနဲ့ပွေပိုက်ပြီးသူကပြုစုယူရတယ်ဗျာဟင်ဟင်အဲ့လိုသူပွေပိုက်ပြီးပြုစုယူရတဲ့ကာလကျတော့ဘယ်နဲ့တော့အတွေ့အကြုံလဲဟင်အငွေတာခံနိုင်တော့လည်းပဲအတွေ့အကြုံပဲတဲ့မိပါလို့ခံနိုင်ဘူးအဲ့ဒီကြတော့အင်းသူ့ကျမ်းမာရေးတွေကတတိလေးရလာရင်အင်းသူ့အကြောင်းငါအသက်ရှင်တာဟင်ဖြစ်လာရိမ့်မယ်ခင်ဗျာဖြစ်လာသူ့တက်တဲ့ငါရှိတာဟင်အကူကြီးဖြင်းနေဆိုကြောက်မှာမဟုတ်ဘူးဟင်ဒီလိုဖြစ်နေဟင်အဲ့တော့အဲဒီပြုစုယူရကောင်းတဲ့မင်းသမီးလေးတွေကငါဒီတော့အုပ်မှာပျော်ပါးပါးနေခဲ့ရလို့ရှိရင်တော့ငါကျမ်းမာရေးကသာအကုန်လုံးကောင်းပြီဟင်ငါဆက်လိုက်ဖို့မလိုဘူးဟင်ဒါနဲ့အဲ့ဒီနေရာမှာလဲအဲအကူကြီးကိုຢာလို့မထင်နဲ့ဟင်ຢာလို့ဒီအဲ့ဒါနဲ့ပဲသူပေါင်းသိနေရတဲ့ဟင်အဲ့ဒီနေရာလဲအတွေ့အကြုံကပါမလားတခါကြီးဟင်ထပ်ဖို့၅ရောင်းကတော့လာအောင်မထင်နဲ့ဟင်
အဲ့ဒီမာတဲ့သူမိကုံရကုံပျော်လိုက်ပါလိုက်တာညလည်းကြာရောခြေကုံလည်းပန်းကြတော့ဘလူးမှသာခံရရဲ့ဟင်တစ်ယောက်တန်တော့တို့ဟင်အကူကြီးတယောက်ဖဲကြတော့လေဟင်အကြီးဆုံးဝဲကြတော့လေထင်တယ်ဟင်အကြီးဆုံးသွားတဲ့မြင်းကူကြီးပဲသူမြင်းလေးနဲ့သူအဲသူတယောက်ဖဲပဲဘယ်ညီမအားကူလို့မှမရတော့တာဟုတ်သွားတော့ဟိုဘက်တိုင်းကြီးရောက်သွားတယ်တစ်ဖက်တိုင်းကြီးရောက်သွားတော့အဲတိုင်းကြီးလည်းမဝင်နိုင်တော့ကျွတ်တို့ဒီအဲတခုသောဖေးရပေါ်မှာသူနားနေနားနေတော့ညလည်းကြာရခုနကအလုံးချုံမနာပါလေမျိုးသမီးတယောက်ကအဲ့ဒီမှာသူအမြဲလာထိုင်ဟင်ဟင်အဲ့တော့ဟိုကတော့ကိုလို့သူကတော့သူကတတိလို့တော့ဘူးနော်ဟင်သူကတော့တွေးခေါ်ပညာရှိတဲ့ပုဂ္ဂိုလ်မလားအေကနာတာလူသင်သင်မဟုတ်နိုင်ဘူးဟမ်သူရဲ့ခုနကမူချင်းကြည့်ချင်းအပြင်ခုနကမျက်တော်မခတ်ချင်းအဖော်ဖနောက်မှာခုနကတူချင်းပေါ့လေလူရဲ့အင်္ဂါနဲ့မငင်ကြတော့ငါညလည်းမအိပ်ဘူးဟင်ညအိပ်ကြီးညသားသားမယ်နော်ဟုတ်ကလားဟင်ညအိပ်ကြီးညသားခံရမယ်နေအိပ်ကြီးနေသားခံရမယ်ဟုတ်ကလားအဲ့တော့သူကတော့မလိတဲ့တတိနဲ့အဲ့လိုနေတာအဲ့ဒီမျိုးသမီးကလည်းသူနာကခွားပုံခွာဘူးသူကလည်းတတိနဲ့နေတာပဲဟင်အမျိုးသမီးအောင်ตุนน่ะพอวุเนาะเออหลุนเนี่ยนี่ล่ะนี่တော့တည့်ရတော့တခါတဲ့အဲ့ဒီတိုက်ကြီးမှာရှိတဲ့ဘယင်းကြီးကတန်းကန်းလှဲ့လှဲ့လာတဲ့ကာလကြောင့်ဇေယပေါ်မှာအဲ့ဒီအမျိုးသမီးကမနာမကန်ကနေတဲ့တယောက်တော်မျိုးသားကခုနကတထောင်ကနေနေတဲ့သူတို့နှစ်ယောက်မြင်လာဝကြည့်တော့ဘယင်းကြီးကအင်းဒီကြောင်ထူးတယ်ငါခေါ်မေးပါလို့သူတို့ဘာဖြစ်တာလဲဟင်ခေါ်မေးတဲ့ကာလကြတော့ခုနကတက်ကပါဏိတာကိုခေါ်မေးလိုက်ရောခေါ်မေးတော့အဲ့ဒီတင်းရနာမှာထိုင်းနေတဲ့မျိုးသမီးဒီတင်းနဲ့ဘယ်လိုတော်သတယ်လဲလို့မေးတယ်။ဟင်။အဲ့တော့မျိုးသမီးတို့ကအဲ့ဒါဖရာကျွန်တော်မျိုးမရဲ့ယောက်ျားပါလို့အမျိုးသမီးကနှံ့ချလိုက်တယ်။ဟင်။အဲ့တော့တက်ကပါဏိတာကဖြေတာမဟုတ်ပါဘူးရှင်မင်းကြီးတဲ့ကျွန်တော်မျိုးနဲ့ဘာမှမတော်ဆက်ပါဘူးတဲ့။ဟင်။ဟုတ်ကလား။သူဒီလူသားတင်တင်မဟုတ်ပါဘူးဘလူးမပါတဲ့။ဟင်။ကျွန်တော်မျိုးနဲ့ဘယ်လိုမှမတက်ဆိုင်ပါဘူးတဲ့တက်ကပါဏိတာက။ဟင်။ဟိုကမျိုးသမီးကသူ့ယောက်ျားပါတဲ့ညင်းကြကုန်ကြဟင်။ဟင်။အဲ့လိုညင်းတော့တခါတော့ဟိုဘယင်လုတ်သူကလည်းအမျိုးသမီးမြင်တာနဲ့ဘုသူကအလုံးနှစ်သက်နေပြီကိုဗျာဟင်အဲ့တော့ဟိုကသူ့မယားမဟုတ်ပါဘူးဆိုတော့သူကလုံဝန်ပါနေပြီတဲ့ဟင်တခါတော့ဘယင်ကလေဟင်ဟင်အလုံးဝန်ပါနေပြီအေးအဲ့တော့ဟိုတင်နဲ့မဆိုင်ဘူးဆိုလို့ရှိရင်တင်မပိုင်ဘူးဆိုတာအဲဆိုလို့ရှိရင်ဒီဟာတာမိကအတာမိကထဲမှာအတာမိကဆိုတာဟုတ်ပြီမဟုတ်လားအင်းအဲ့တော့ဟိုကတက်ကပန်တာဟုတ်ပါတယ်အတာမိကပါဟင်ဟိုအမျိုးသမီးကသူ့ယောက်ျားပါလို့ပြောတော်တယ်အမျိုးသမီးကိုအဲ့ဒီနေရာမှာဘယင်ကြီးကလည်းလူချင်းသောနဲ့တိတ်နေရောဟင်တိတ်တော့ခေါ်သွားရောဘယင်ကြီးကဟင်နားတော်ထဲမှာခေါ်သွားပြီးအဲ့ဒီမှာသူလည်းအလုံးချုံမလာပါတယ်အမျိုးသမီးလေးသူပြောပါညအိမ်မောကြတဲ့အချိန်လဲကြာရောနန်းတော်တွင်ရှိတာဘယင်နဲ့တကွမိဖုရားတွေအကုန်လုံးတနန်းတွင်လုံးကိုစားပြည့်ဟင်တနန်းတွင်လုံးအကုန်ပြေးရောဗျအယိုးတွေပဲကြာတော့ဟင်ဟဲ့အယူတွေပဲကြာတော့ဘာရှိဘူးအကုန်သားပြီဘလူမားကထွက်သွားဟင်မနေ့ကျတော့မကြီးတွေကခါသားမလို့သွားတော့နန်းတော်တွင်တစ်ခုလုံးမှာအယူကြီးတွေကြာတော့ဗျာဟင်ဟင်အယူကြီးတွေကြာတော့ဗျာဟင်ဘလူမားကြာသားသွားတာလေဟင်အဲ့ဒီကြာမှာဟောအမကြီးကလာတော့ဟာတို့ဘယင်တော့ခုနဘလူမားသားခံရတာပဲအဲ့တော့ဘယင်ရှိပါအောင်လားမရှိပါဘူးဘယင်မရှိတော့ဒီနေရာမှာဘယင်သားတင်ဖို့သူတို့စဉ်းစားတာဖြင့်ဘရပေါ်မှာတွေ့ရတဲ့ခီးသွားကတော့ဖြင့်သူ့ရဲ့ကြံကြီးဖန်ရှာသူကမှန်းနေတော်ဒီမှန်ကန်တဲ့ပုံကိုကြည့်တော့ဒုတိုင်းပြည်ရဲ့ဘယင်တော့ဖြစ်ထိုက်တယ်ဆိုပြီးအဲ့ဒီနေရာမှာတက်ကပါဏိတာကိုသူတို့ဘယင်တင်တယ်ဗျဟင်တက်ကပါဏိတာကခုနကတော်အုံမတွေ့ခဲ့တဲ့ဟာတွေဟင်ဘယက်ပေါ်မှာတွေ့ခဲ့တဲ့ဟာတွေအကုန်လုံးကိုကျင်ပြီးရှောင်ပြီးတော့ကိုသူ့ကိုယ်သူအလို့ယုံတဲ့အတွက်သူဘယင်ဖြစ်သွားတယ်ဟင်ဟင်တို့တက္ကသကမာကြီးညကြတော့ဖဲ့နေတော့ဘယ်တော်အုံမှာအတိခံရဟင်ဟင်ဘယ်မင်းသားတွေပါဟင်ဟင်မင်းသား6ယောက်တည်းဘယ်မင်းသားတည်းပါတော့ဟင်တက္ကပါဏိတာဥပ္ပါမလားညုံနေရတော့မလားဟင်ညုံနေရတော့မလားဟင်ဟင်ဘယ်ပထမမင်းသားတော့ပါလားဟင်ကိုတိုက်တာသူပြောလေဟင်ဟင်ဘယ်မင်းသားတည်းပါကြပါတော့ဟင်ဟင်အဲ့ဘယ်မင်းသားရဲ့ပြီးတော့ပါလိမ့်ဗျဟုတ်ပါလားဒုတိယတော့တော့ဘူးနဲ့တော့ဟင်ပထမတော့နဲ့ကိုပါတော့လားဟင်ဟင်ကုဒနာဘုရားရဲ့တို့ယူပဒနာတတဒနာခန္ဓာဒနာရာဂဒနာဖုဒ္ဓဘဒနာဆိုတဲ့အာယုံ၅ပါးကကပါတဲ့ဘလူးမ၅ယောက်ကဟောဟင်ဟင်တို့တခါညာသားရာတတိပြင်းနဲ့လူလုံးမလာဘူးထင်တယ်ဟင်အယုဘဲကြာတော့ထင်တယ်ဟင်ဟုတ်ကလားဟင်98ထဲတော့ပဲလေတို့ကိုယုကူပဲကြာတော့ထင်တယ်ဟင်ဘာလို့တို့နန်းတွေးပါဝင်ပြီးဘလူးမသားဟာဟင်ဟုတ်ကလားဟင်ဘလူးသားလို့အစားခံရမှာကိုသိရလားမသိပါဘူးဟင်ဟုတ်ကလားဘာဖြစ်လို့တို့ไอ้งอจานี่ดาวูยะหึไอ้เปียวนี่တော့เบยติมะโดหึกูนานหนอတွင်ဝင်ပြီးတော့ဘလူးမဘလောက်သားပါတော့ဟုတ်ပါဘူးဟုတ်မလားဟုတ်ပါဘူးဟင်ဟင်တို့တခါညာဟင်ဟင်
လူတွေမကောင်းရင်သပင်မှာတက်သားတယ်ထင်တယ်ဟဲ့ဟဲ့ဟုတ်ကလားဒါကြီးဘယ်နဲ့လုံးသပင်နေလဲအကုန်ဆက်မှာသွားတယ်သပင်မှာပေါ့ရှူးလာလေအေးအဲဘလူးမာတို့လိုအပြင်ဘလူးမာများထင်းမနေနဲ့ตาယုံ၅ပါးကဘလူးမာ၅ယောက်နဲ့တူတယ်ယူပါဒနာအချင်းကိုတွဲရင်လေအတန်ကိုတွဲရင်တာဒနာမို့လားအနာကိုတွဲရင်ဟုတ်ဟဲ့အဲကြတာကိုတွေ့ရင်ဟောညတာကဟဲ့အတွေ့အကြုံကိုတွေ့ရင်ဟောဘယ်ကမှာဒီအဲ့ဒီနေရာမှာလဲဘလူးမ9ယောက်ရှိတယ်နော်အဲဒီနေရာကနေတော့အတွေ့အကြုံမှာလိုက်ပြီးတော့တွေ့ရင်ဟောဟဲ့ဟဲ့ဓမ္မတဏှာထင်မှာဟဲ့မနောဓာရနဲ့ဓမ္မယုံမို့လားဟဲ့ဓမ္မတဏှာထင်တယ်ဟဲ့အာယုံ9ပါးရဲ့သဘောလေးကိုပြန်ပြီးတော့တတ်မဲ့နေတာမို့လားဟဲ့အဲ့ဒီသဘောလေးကိုတတ်မဲ့တာကိုဓမ္မခေါ်တာမို့လားဟဲ့ဟုတ်ကလားဒီနေရာမှာခုနကမင်းသား9ယောက်နဲ့တူတဲ့ဉာဏ်ပိဆိုတဲ့မင်းသားငယ်လေးတွေကတော့သူကဉာဏ်ပိယုံမဲ့ရှိတယ်ထင်တယ်သူ့မှာမကြွားကျင်ဘူးနော်အထက်မှာရှိတဲ့မနောဓာရမှာရှိတဲ့ဓမ္မယုံကိုအာယုံပြုနိုင်တယ်မနောဝิญဉ်ဆိုတဲ့ကိုကြီးတက်ကပါဏိတာအများမ်းပါရတယ်ဟဲ့ဟုတ်ကလားမနောဝิญဉ်ဟာအကိုကြီးထင်တယ်ဟဲ့ဟိုဉာဏ်ပိသွားလေးကဒါဉာဏ်ငယ်လေးမဟုတ်လားကြားပြီးတာဟောဉာဏ်ငယ်လေးတွေထင်တယ်နံပြီးတာဟောဉာဏ်စားပြီးတာဟောဉာဏ်တွေးပြီးတာဟောဉာဏ်ဟဲ့အဲ့ဒီခုနကတည်းကအာယုံ၅ပါးပေါ်မှာချုပ်အုပ်ထားတာကမနောဝิญဉ်ပါဟဲ့ဟိုကတော့အာယုံ၅ပါးမြင်သိရတော့သူယူပါယုံမဲ့သူတတ်နိုင်တယ်ပါပါဗျာညာတတ်နိုင်လေလားတတ်နိုင်လို့နော်အဲ့ဒီနေရာမှာဒီမြင်တဲ့နေရာမှာရှင်းမှုပြတ်မှုဘယ်လိုနေရဆိုရဲသဘောလေးတွေကိုအာယုံပြနိုင်တာတော့မနောဝิญဉ်ပဲမလားဟဲ့အကူကြီးအရေးကြီးတယ်နော်ဟင်မနောဝิญဉ်မှဒီဓမ္မယုံကိုအာယုံ၅ပါးကနေတော့ဟင်ယူပါယုံကနေဓမ္မယုံကိုကြော်ရမှာမို့လားဟင်အကူကြီးမှသာတရားယုံကနေဓမ္မယုံကိုကြော်လို့ရမှာမို့လားဟင်ဟင်ဟုတ်ကလားလားဟင်မနောဝิญဉ်ကမနောဓာရနဲ့ဓမ္မယုံမှာမို့လားအေးမနောဓာရနဲ့ဓမ္မယုံတိုက်တဲ့နေရာအကူကြီးတက်ကပါဏိတာလူတယ်ဟင်အကူကြီးတက်ကပါဏိတာပါလာလို့ဟင်ဟင်အဲ့လိုဒါလုံးမှဒုလကာကြီးညလူချင်းနဲ့နန်းတော်ရမှာနော်ဟင်ဟင်ဘယင်ရှိချင်သလားဟင်ကျေးဇူးပါဗျာ။ဟင်ဖြစ်ချင်းအကူကြီးကိုကြက်ကြမူးမှန်ပါဗျာ။ဟင်ဟုတ်ကလား။ဟင်အဲဘလူးမ9ယောက်နဲ့တူတဲ့အာယု9ပါးကိုဖြစ်ကြီးအောင်သာမှန်ပါဗျာ။ဒီအဲ့လိုသာမတို့တကာကြီးများဥပုဖြစ်မှာမှန်ပါဗျာ။ဟင်အာယု9ပါးဖြစ်တော့မှာနော်။အဲ့ဒီကြမှာလူချင်းနဲ့ဓမ္မယုံငါနေပြီးတော့ငါတို့တပါးယောက်ျားမိန်းမမရှိဟုတ်ကလား။ငါယုံတရားနှစ်ပါးသာရှိတယ်ဆိုတာဒီကနေ့အတွက်ကိုအဲ့လိုကိုမြင်အောင်ကာယဝေကစိတဝေကနဲ့ဥပတိဝေကကိုတက်နိုင်အောင်လို့ဒီနေ့အတွက်အာယု9ပါးဖြစ်တော့ရတာဟုတ်ကလားသဘောပေါက်ပါလားသဘောပေါက်ပါအေးအဲ့ဒီကြမှာအဲပညာခွင်ငါသူတစ်ပါးယောက်ျားမိမမရှိနာယုတရားနှစ်ပါးသာရှိတယ်ဆိုပြီးတော့အတိပညာမှတစ်ခင်တစ်ခင်နဲ့တစ်ခင်မြင်တဲ့မြင်ပြီးတော့မဲ့ဖို့နိဗ္ဗာန်ကိုရောက်တဲ့လမ်းကိုရောက်တာဟုတ်ကလားဗျာအကျေလမ်းကြီးကိုတန်းတန်းကြီးသွားမှာဗျာဟင်အဲ့ဒီကြမှာနိဗ္ဗာန်တည်းဟူသောနန်းတော်ကြီးမှာအကူကြီးတက်ကဗာဏိတာတွေနန်းဆံရလိမ့်မယ်မှန်ပါပါဗျာဟင်အေးအဲ့တော့နန်းဆံခြင်းတဲ့တို့တကတကမာကြီးများမိမိတို့အာယုံ၅ပါးပေါ်မှာတကား၅ဘောကနေပြီးဆိုင်ရာတကားကနေအပမာဒတတိတို့ခေါ်တဲ့အဲဓာတ်လက်နဲ့ကြီးနဲ့တကားတရွဲ့ဓာတ်တက်ကြပြီးထောင်ထားခြားနာပြီးအာယုံ၅ပါးနောက်ကကပါဠိပါဌာရှိတဲ့ပညာပညာကနေကပါဠိပါဌာရှိတဲ့လောဘဒေါသအကြောင်းတရားပါးတို့ကိုဆိုင်ရာတကားမှာစီတာပုတ်တင်နိုင်ကြပြီးတကားလားဝိပဿနာညာယဉ်တန်ရာမှပြီးဘာဝနာမယညာတို့၎င်းภาวนาเมญญาญินตาญามาติไม่ญาปูญญาโตละก็ตะเพ่นะตะเพ่นญินตระเมญออจิ้นสอนอยู่ตาปวงญาณัญญะปิตะกาละพยาปิติกะพุทธายะหันตาโตตาปายาภิโตนิพพานโตยอกยาหยอกจ้องภิโตบอดิ5မျိုးโตတွင်มิมิเนตเตโตบอดิสุภิณิพพานโตเวสานัยญะวาติสาธุสาธุสาธุ